Top Story Channel ကိုချစ်ခင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါကျွန်မတို့ရဲ့ channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ရှင်ဒီကနေ့မှာထုံးလင်းတင်ဆက်ပေးချင်တာကတော့စာရေးတုံမဲတိန်ခရေးသားထားတဲ့ပြာသားချောင်းကရေမျောကန်းတင်အောင်ပလားဆိုတဲ့စိတ်ဝင်စားဖွယ်ရန်အပိုင်းတစ်ကိုထုံးလင်းတင်ဆက်ပေးမှာဖြစ်ပါတယ်ဇလန်းကြောင်းရမစားသေးခင်မှာကျွန်မတို့ရဲ့ Top Story Channel ကို subscribe နဲ့အတူဘေးနားခံလောင်းလေးနှိပ်ပေးဖို့တောင်းဆိုပါရစေကျေးဇူးပါဒါဆိုတော့ဆက်လိုက်ပါတော့မယ်ကျွန်မတော့ခိုင်ပါရှင်အရီကအရီချိန်တုန်းကမြိတ်မြို့မှရန်ကုန်မြို့ကိုပြေးဆွဲတဲ့ဆက်လီအမြောင်များရှိတဲ့အနက်အောင်ဘတဲဆိုတဲ့ဆက်လီမှာနာမည်အရာဆုံးဖြစ်ပြီးတယ်။ခရီးတဲ့အမြောင်များစီးနှင်းကြတယ်၊ကုန်တွေတွေလည်းကုန်တွေကိုပို့ဆောင်ကြတယ်။အရီဆက်လီရဲ့နာမည်ရာကျဲမှာထွက်တဲ့အချိန်မှန်တဲ့တင်းမော့ရဲ့အကြီးအကဲဖြစ်တဲ့ကပတိန်ခေါ်မာလိန်မှုကိုလာထွန်းအောင်ဟာရေတောင်းလွန်စွာကြွန့်ကျင်နေ၊အုတ်ချုံမှုကောင်းနေ၊ကုန်ပစ္စည်းတွေထားသူရမှလည်းအပြက်စီးအလေးလွင့်မရှိရလျောက်ဆက်လီသမားကစောင့်ရှောက်ကြလေတယ်။မာလိန်မူရဲ့လက်အောက်မှာလက်ထောက်ဖြင့်နဲ့ပဲ့ကင်ပါတယ်။သူရဲ့အောက်မှာကုန်းပတ်အလုသမားတွေ၊စူကာနီလို့ခေါ်တဲ့ရေပတ်ကျိုးချီအလုသမားတွေပြည့်ပြည့်စုံစုံပါလိမ့်တယ်။ဒါအပြင်ခီးစင်တခြားမှာခီးတဲ့တွေကိုကျွေးမွေးတဲ့နေရာမှာလည်းဆက်လီထမင်းချက်ကြီးကိုအောင်ညွန့်မှာလွန်စွာထမင်းဟင်းအချက်ကောင်းတွေဖြစ်ပြီးတယ်။စီးနှင်းလိုက်ပါလာကြတဲ့ခီးတဲ့တွေ၊ကုန်းတွေမှာအလုအတွက်ခီးထွက်ရတာနဲ့မတူဘဲနဲ့ပင်လယ်ပြင်မှာပျော်ပွဲစားခီးထွက်ရတဲ့ကဲ့သို့ရှိနေပေတော့တယ်။ဆက်လီအလုသမားရိဟာကပတိန်လို့ခေါ်တဲ့မာလိန်မူဦးလာထွအောင်ကိုဘသူအမကပတိန်လို့လည်းမခေါ်မာလိန်မူလို့လည်းမခေါ်ဘဲနဲ့တကြီးလို့သာခေါ်ကြလေတော့တယ်။အဲရစ်ဆက်လီမှာအသက်ငယ်ဆုံးကုန်းပတ်အလုသမားလေးပါတယ်။၎င်းမှာအညာရက်ဒေတာမှလာရောက်လောက်ကိုင်းတဲ့လူငယ်လေးသာဖြစ်ပေးတယ်။အဲရစ်သူလေးရဲ့နာမည်မှာငမိုးဟူ၍ဖြစ်ပေးတယ်။ငမိုးလို့မခေါ်အညာသားလို့သာခေါ်ကြပေတော့တယ်။မာလိန်မူကြီးကဆက်လီထွက်ခန်းနေမှာဖျားကိုအကြာနာရှိခိုးတယ်။ရှင်ဥပဂௌတဂါထာတွေကိုရွတ်ဆိုရင်ဒီနောက်မှာကိုးကရေခံတော်ရင်းနေတတ္တဝါတွေကိုမြတ်တာပို့တယ်။ပြီးရနဲ့ခီးတဲ့တူးချင်းကိုလိုက်လံနှုတ်ဆက်ပြီးတော့မှဆက်လီကိုထွက်လေတော့တယ်။ဒါကြောင့်ခီးတဲ့တွေဟာမာလိန်မူဥလာထွန်းကိုကြည်ညိုခြင်းချစ်ခင်ခြင်းတွေဖြစ်ကြတယ်။ဒီနေ့မှာမာလိန်မူဥဟာထွန်းဦးစီးတဲ့အောင်ဘတဲ့ဆက်လီကြီးဟာဆိုရင်တော့မြင်းမျိုးကနေအနောက်ဆူဆူကိုစတင်ခုံမောင်းပါတယ်။သူရဲ့စီစံမှာဒလိုထွက်ခွာသွားပြီးဆိုရင်တော့ကပ်ပလီပင်လေပြင်ကနေမௌရမပင်လေခွေတိုင်းရန်ကုန်ကိုခုံမောင်းมาဖြစ်ပြီးတယ်။ဦးလာထွန်းအောင်ဟာကပ်ပလီပင်လေကိုအရောက်မှာကောင်းငင်ပေါ်မော့ကြည့်ပြရနဲ့ညနာကွက်ခနေပြတ်သွားတယ်။ဒီချင်းရကိုမြင်လိုက်တဲ့အညာသားလေးဟာလေကောင်းငင်ပေါ်လိုက်ပြီးတော့မော့ကြည့်လိုက်တယ်။ဒလိုမော့ကြည့်လိုက်တဲ့အခါမှာကောင်းငင်မြင်တစ်ခုလုံးနှီးရဲနေတာကိုတွေ့ရတယ်။ဒါကြောင့်အညာသားလေးကတကြီးဘာလဲခမ။အဲ့ဒီကောင်းငင်ပေါ်ကအနီရမှာငါတို့အတွက်တော့တင်မင်းနေပဲကွာ။လေမုံတိုင်းတိုင်းပဲအိပ်ပဲပဲအဲ့ဒီလေနေချက်ဟာဘေးတဲတရတော့မလာဘူးကွာတတော်သေးတန်းကြီးကျွန်းစုနဲ့ညီမငါးဘော်ကျွန်းစုချာနေတအားဖြတ်ပြီးတော့ဝင်လိုက်မယ်လေနေချမ်းရဲ့တဘာဝဟာတခြားလေလို့မဟုတ်ဘူးကွာစုံရဲကုတ်တလို့တိုက်တာကွာငါတို့လိုဝိုင်းရင်တင်းမော့ကပတိန်တွေကအဲ့လိုလေနေချမ်းမျိုးကိုတိုင်းငန်းနေလို့နာမည်ပေးထားကြတာအတင်းဝင်တိုးတော့တာကွာကျတို့ပြောရမယ်ဆိုရင်တော့အညာသားရဲ့သေချင်းတရားနဲ့ငါတို့နဲ့ထိတ်ထိုက်တွေးကြပြီကွာငါတို့သိတာအကြောင်းမဟုတ်ဘူးခီးတဲ့တွေလွတ်မြောက်ဖို့အရေးကြီးတယ်။တို့တွေအားလုံးလွတ်မြောက်အောင်လို့ငါတို့ဘက်ကအစွမ်းကုန်စူးစမ်းကြရမယ်။မင်းတို့လည်းစူးစမ်းကြ။ငါဘက်ကတော့ပြောထားမယ်နော်။ဒီလေကြီးကိုလုံးဝမစွန့်ခွာဘူး။နောက်ဆုံးချိန်ထိဒီလေကြီးနဲ့အတူရှိနေမှာ။ဒီလေကြီးမြုပ်သွားမယ်ဆိုရင်လည်းငါဘာရောပြီးတော့အမြုပ်ခံမယ်။လှထုတ်အောင်တရားအကြောင်းမဟုတ်ဘူး။လှထုတ်အောင်ရဲ့လုပ်ရက်ကိုပင်လယ်ပြင်မှာဂရေပြီးထုတ်ခဲ့မယ်ကွာ။အဲဒီတော့စတိုကန်ထဲမှာအသက်ငယ်အင်ဂျီတွေရှိတယ်။ခီးတဲ့တွေကိုတယောက်ချင်းလိုက်ပြီးတော့ဝတ်ပေးလိုက်။စတိုကန်တော့အပစ္စည်းတိန်ဘူစင်စီမှာရှိတယ်ကွာ။တို့နားလေအောင်တို့တို့ကပ်ပြီးပြောဒီကောင်ကြီးကအသက်ကြီးပြီးတော့မိမမရှိသေးတော့ကြောင်နေတတ်တယ်နားလေအောင်တိတ်တိတ်ချာချာရှင်းပြကြလားဒီလိုရှင်းပြလိုက်တဲ့အတွက်အညာသားလေးရလေကပတိန်ဦးလာထွန်းအောင်အနေကနေလင်းလျင်ကဲတို့ပြောက်ွယ်သွားပြီးတော့ပစ္စည်းတိန်ဘိုးစင်ကြီးကိုအကျိုးချောင်းပြောပြကအသက်ငယ်အင်ဂျီတွေကိုထောက်ခရီးတဲ့တွေကိုတယောက်ချင်းစီလိုက်ပြီးတော့ဝတ်ပေးလိုက်တော့တယ်ဝတ်ပေးရင်လည်းအားပေးစကားပြောတာအန်ရရှိရတော့အမှန်ပါပဲဗျာတိတ်လည်းမချောက်ကြပါနဲ့ကျွန်တော်တို့မာလိန်မူကြီးကအင်မတန်ကိုကျွမ်းကျင်တဲ့မာလိန်မူကြီးပါပဲဥလာထောင်းဟာအညာသားလေးပြောပြတာကိုနားထောင်ပြီးရနားမှာတော့ကောင်းတယ်မင်းရောဘာဖြစ်လို့မဝက်တာလဲခရီးတဲ့တွေကိုဝက်ပေးလိုက်တာကုံသွားပြီကပတိန်အတွက်လည်းမရှိတော့ဘူးကျွန်တော်အတွက်လည်းမရှိတော့ဘူးဘိုးစင်ကြီးကတော့တထင်ရရှာပါတယ်တင်မင်းနဲ့တွားတွေ့မှာပဲကွာအသက်ငယ်အင်ကြီးမလိုပါဘူးအညာသားမင်းလည်းမင်းရဲ့နာမည်ကိုကပ်ပလီပင်လေးမှာကပီးထိုးကိုဆုံးဖြတ်ထားတည်တယ်ဆိုတာသိစမ်းတာမဟုတ်ဘူးဘာမှမသိတဲ့နေရာကနေဘာမှမသိတဲ့နေရာကိုရွှေ့တာကွာဘာမှမသိတဲ့အဖြစ်ကနေဘာမှမသိတဲ့အဖြစ်ကိုရွှေ့တာကွာအင်္ဂလိပ်လိုပြောရမယ်ဆိုရင်တော့ from unknown to another unknown ဒါပဲကွာဒါလိုပြောပြီးတော့တဟားဟားနဲ့ရေခေါ်လိုက်တယ်ရေမောတန်ကြီးကကပ်ပလီပင်လေပြင်ကြီးတစ်ခုလုံးကိုစိန်ခေါ်လိုက်သည်လားရှိနေပြီတော့တယ်
တရုံနဲ့ဦးစကားပြောနေချိန်မှာပဲညီမငါးဘော်ကျော်နဲ့တတော်သေးတန်းကြီးကျွန်းသားမှာတဟုန်တို့ဖြတ်တိုက်လာတဲ့လေနေချာဟာအောင်ဘရင်ဆက်လီကိုတိတ်ဝဲကြောင့်လေတရွက်ပမာလွှင့်ထုတ်လိုက်လေတော့တယ်အိမ်လောက်ကြီးတဲ့ရေလိုင်းကြီးတွေဟာတင်းမော့ရဲ့ဘေးကိုတိုက်တိုက်ဝင်လာတဲ့အတွက်ကပတိန်ဦးလာထွန်းအောင်ဟာတင်းမော့ရဲ့ဦးကိုလှည့်လှိုင်းလုံးကြီးတွေကိုဦးနဲ့ခံလိုက်လေတော့တယ်လေရဲ့အရှိန်ကြောင့်ဆက်လီဟာလွင့်မြောကလာဘူးစာကျော်မနီကျွန်းတို့ပဲလွန်မြောက်သွားပြီဖြစ်ပြီးတယ်မလိန်မှုဦးလာထွန်းအောင်ဟာလည်းမယမကစူးစမ်းပြီးတော့မောင်းနေနေလေပြီးတော့တယ်ကျန်တဲ့ဆက်လီအပြက်ကြီးတွေပေါ်မှာလူမရှိတဲ့ခါမှာသူ့ရဲ့ခါမှာထိုးထားတဲ့ခြောက်လုံးပြူတနက်ကိုထုတ်ကြည်စံတွေကိုတွန်ချပြစ်လိုက်ပြီးတော့အဲ့ဒီတနက်ကိုပင်လယ်တွင်းကိုပြစ်ချလိုက်တော့တယ်ဒီနောက်ဥလာထောင်းအောင်ကအညာသားလေးကိုအနည်းကိုခေါ်မင်းတို့ကဒီဆက်လီမှာမွေးထားတာငါသားပဲမင်းငါနဲ့တူလိုက်ပြီးတော့တရားတော့မယ်ဘသူကတိတိမတိတိမင်းဟာသူ့ရဲ့ကောင်းမယ်မင်းဟာပင်လယ်ပြင်မှာသူ့ရဲ့ကောင်းလို့ကျင့်နေအဲ့တော့သူ့ရဲ့ကောင်းမယ်လှထိုးအောင်မွေးထားတဲ့သူ့ရဲ့ကောင်းကြလို့ပြောဆိုပြီးတော့အညာသားလေးရဲ့နှစ်ဖူးကိုနမ်းရှုပ်လိုက်လေတော့တယ်။ဒီအချိန်မှာလေနေချမ်းဟာဆောင်ပြီးတော့တိုက်လာရာဒပိုင်းများကြံတဲ့အောင်ဘရင်ဆက်လေကြီးဟာဒစစီပြုတ်ထွက်ပြီးတော့ပျက်စီးသွားလေတော့တယ်။ဆက်လေကြီးမှပြန်ကြားရတက်သားရီရလေတက်သားမိချက်ကိုဖွင့်၍တွန်းလိုက်တဲ့အခါမိချက်ဆန်တွေပြန်ကျဲသွားတဲ့ကဲတို့ပင်လေပြင်းထဲမှာပြန်ကျဲသွားလေတော့တယ်။ပြန်ကျက်တွေခြိထားတဲ့ကျိုးတစ်ချောင်းဟာအညာသားလေးရဲ့လက်ကိုပတ်ခြိထားတဲ့ကဲတို့ဖြစ်နေတာ။ဒါကြောင့်အညာသားလေးဟာပြင်ကျပ်ပေါ်ကနေလွင့်စင်ကြရန်အကြောင်းမရှိတော့ပါသေး။အဲဒီပြင်ကျပ်နဲ့နေရတတိပင်လေထဲမှာမျောနေရတယ်။တတိယတဲ့အခါမှာနေရာလဲပူရေရာလဲမတောင်းရတဲ့အတွက်လေကြောင်းကမီတာမတက်ဖြစ်နေပြီးဒီကုလုံးမှာရှိတဲ့အသားတွေမှာလဲဓာတ်နဲ့မှုန်ထားတဲ့ကဲ့သို့အကြောင်းတွေထားလို့နေပြီးလူရောက်တာမှမပေါ်တော့ပါသေး။၃ရက်မြောက်တဲ့နေ့မှာတော့အညာသားလေးဟာလွန်စွာအေးများတဲ့ရေရင်းကြီးတစ်ခုတည်းကိုလိမ့်ချသွားတယ်လို့ကြောင်ကရန်အိမ်မက်မက်ကလုံးဝမေ့မျောသွားလိတော့တယ်။လေနေချမ်းဟာပြင်းပြင်းထန်ထန်ဝေ့ပြီးတော့တိုက်လိုက်ရာအညာသားမှောက်လျက်တင်နေတဲ့ပြင်းချမ်းဟာဇွေကနေလွင့်ပင်လယ်ကမ်းဆက်တောင်ပြင်ပေါ်ကိုရောက်သွားလိတော့တယ်။အညာသားတယောက်တတိယတစ်ချက်မရတစ်ချက်ဖြစ်နေတာ။ဒီအချိန်မှာလူအများဝိုင်းအောင်ကြည့်ရှုနေတာကိုသတိပြုလိုက်တယ်။အထူးသဖြင့်သတိပြုမိသည်မှာဥပဇင်လေးတစ်ပါးဟာသူ့ကိုယ်တွင်မတ်တည့်ရထားတာကိုတွေ့ရတယ်။အတောကံကောင်းတဲ့တတ္တဝါပါပဲ။ဒင်းတယောက်တည်းအသက်ရှင်မောင်ရတယ်။သူ့ကိုကြောက်ရောက်တဲ့အထိဥစဉ်တည်မသွားနိုင်ဘူး။သူမျောလာတဲ့ပြင်ပြားကြီးပေါ်မှာပြန်တယ်။တကာတို့ကဝိုင်းပြီးတော့မကြပြီးတော့ကြောင်ရောက်တော့မှကလပ် ALB ဆီယဝင်ကြီးကိုခေါ်ပြပြီးတော့ကူရမှာပဲလူကြည့်ရတာရုပ်ကမျက်နှာအတော့ခိုင်တဲ့မျက်နှာမျိုးဒီမျက်နှာမျိုးကတက်တီကောင်းနေစောင်းဖြတ်ချက်ခိုင်မာချက်တွေစာနဲ့ပြောရမယ်ဆိုရင်တော့တီဟိတ်ပုံကိုယ်တွေဖြစ်ချက်တွေဒလုံစိုးကတက်နဲ့တောင်းလို့អော်ပြီးဝိုင်းမလိုက်ကြလေတော့တယ်ဒီနောက်ဥပစင်းရဲ့အကြောင်းရှိရာပြားတာကြောင်းနေမှာရှိတဲ့ဝါးကြောင်းလေးစီကိုတည်ဆောင်သွားကြလေတော့တယ်ဥစင်းဖျားဒီပြင်ချက်ကြီးကိုဘယ်မှာထားရမလဲအမတ်တရားဖြစ်ကွာကြောင်းဝင်ခြံစည်းဥမှာရိုက်ထားလိုက်ဇလုံမိန်လိုက်ရာလူအများဟာအညာသားလေးတင်ပြီးမျောလာတဲ့ဆက်လီနေရန်ပြင်ကြားချက်ကြီးကိုကြောင်းဝင်ဝခြံစည်းဥမှာရိုက်ထားလိုက်ကြလို့ရတယ်အဲရီနီယာစပြီးအဲရီအကြောင်းလေးကိုပြားတာကြောင်းမွန်ကြောင်းလို့ခေါ်တွင်နေရာကနေအောင်ဘရင်ကြောင်းဆိုပြီးပြောင်းလဲခေါ်တွင်ခဲ့ကြလို့ရတယ်အညာသားလေးရဲ့ရံဘက်ကိုနှကြက်နဲ့ထောက်ဆန်းနေပြီးရနောက်မှာတော့ကံကောင်းနေဖျားဘာတရားမှမတွေ့ဘူးထိတ်လန့်ဖွယ်ရကြုံပြီးတော့နှစ်ရက်တိုင်တိုင်းအစာငက်ရေငက်ဖြင့်အပြတ်သွားတာပါသူ့ကိုကြည့်မယ်လေတကယ်လို့ဝမ်းချုပ်သွားတယ်ဆိုရင်တော့ဝမ်းချုပ်မယ်ဝမ်းမချုပ်ဘူးဆိုရင်တော့မလိုပါဘူးအားရှိတော့အားစေးတစ်လုံးထိုးပေးလိုက်မယ်ခန္ဓာရည်ရှိအောင်တော့တောချက်ဟုတစ်လုံးနဲ့ဘရန်ဒီတစ်ငုံလောက်ဆက်ပြီးတော့တိုက်စေချင်ပါတယ်ဖျာဒဂါကြီးကိုအထားပြီးပြီဒဂါကြီးကြိုက်တယ်လို့ပဲစီမံပါဖုန်ကြီးနေနေရတော့တိုက်ပါမတိုက်ဘူးလို့ပြောခွင့်ကမရှိဘူးတခုခုပြောလိုက်တာနဲ့အာဘန်းနဲ့ညီပြီးတော့တကယ်ကြီးအဘဆိုတော့တကယ်နားလည်မှာမဟုတ်ပါဘူးဒါလို့ပြောလိုက်ရာဆရာဝန်ကြီးကလက်အုပ်ချေပြီးတော့ကြော်လီတော့တယ်ဘေးရနဲ့သူ့ရဲ့လက်ဆွဲအိမ်မှာပါလာတဲ့ brandy ပလင်းကိုထုတ်တောချက်ဟုတ်တစ်လုံးနဲ့ဆက်ကတိုက်လိုက်လီတော့တယ်အညာသားကိုအားစေးတစ်လုံးထိုးပေးလိုက်ပြီးတော့ဘာမှဖြစ်တော့ပါဘူးနေကောင်းသွားမှာပါအခုလုံစိတ်ကူပေးရတော့လေတပြားမှပေးဖို့မလိုပါဘူးလူနာအားရှိမဲ့အစားအစာတွေကျွေးမွေးရမယ်ဖျားအဲ့ဒီခါမှာအနီးပါးမှာဝိုင်းနေတဲ့သူတွေကအဲ့လိုကျွေးမွေးနိုင်ရန်အတွက်သူတို့တတ်နိုင်တဲ့ငွေတွေကိုလှူဒန်းကြတယ်။အညာသားလေးဟာတတိကောင်းစွာရလာတဲ့ခါမှာတော့မျက်စွာဖရာရဲ့တကူတော်ကြောင့်ဆက်လေတကြီးကြီးဥလာထောင်းအောင်တယောက်အသက်ချမ်းသာရာရပါစေ။ဒီလိုဆုတောင်းလိုက်လေတော့တယ်။အဲ့ဒီချိန်ကစပြီးတော့အညာသားလေးဟာပင်လယ်ကမ်းခြေမှာရှိတဲ့မုံဖုံကြီးကြောင့်လေးတကြားမှာရေမျောကမ်းတံဖြန်နဲ့ရောက်ရှိသွားလေတော့တယ်။အညာသားလေးဟာကောင်းစွာကျန်းမာလာပြီးဖြစ်ပြီးတယ်။သူကကယ်ဆယ်ခဲ့တဲ့မုံဦးစင်းလေးရဲ့ပွဲတော်မှာဥပညာဓမ္မတာမီဖြစ်ပြီးရင်အချိန်ရတဲ့ခါမှာတော့ဥပစင်းကအညာသားလေးကိုနေစမ်းမအောင်ကမင်းတို့ငါတို့ကအညာသားလို့ထင်ပြီးအညာသားလို့ခေါ်နေရတာဆက်လေတစ်ခုလုံးလဲဒီလိုပဲခေါ်ပါတယ်ဗျာ
တပည့်တော်ကပကံမြို့တစ်ဖက်ကန်တန့်ချီတောင်ကပါတပည့်တော်အဖေကရှာလောက်ပါတယ်ရှာနာတဲ့ခါတွေမှာထင်းခွေပြီးတော့ထင်းတွေရောက်ပါတယ်တပည့်တော်ခုနှစ်နဲ့သားမှပဲပို့ထီလို့ဆုံးပါပြီတပည့်တော်မေမုတ်ဆိုးမခြင်းနဲ့ကြီးပြင်းခဲ့ရတာပါတပည့်တော်မေကမြေပဲနှုတ်တယ်ပေါင်းလိုက်တယ်သက်ဆိုင်ရှိတဲ့အင်းဒီမှာအဝတ်လျှော်တယ်တခါတလေဝမ်းဆဲတယ်လည်းလုပ်ပါတယ်ဖေတပည့်တော်မှာညီကောင်မောင်သမားအရင်လည်းမရှိပါဘူးပြီးတော့တပည့်တော်တို့မှာဆွေကောင်းမျိုးကောင်းတွေလည်းမရှိပါဘူးဆွေချင်းမျိုးချင်းလည်းမရှိပါဘူးဒေတာမင်းနှစ်ယောက်ပဲဆွေမျိုးပါတပည့်တော်အမေစင်ရင်လုံးလုံးဆက်လိလိုက်ပြီးတော့ကျွေးမဲဆိုပြီးဆက်လိလိုက်ခဲ့တာပါတပည့်တော်ရဲ့နာမည်အရင်ကငမိုးပါဖေမင်းပြောပြလို့မင်းရဲ့စာတီပုံညဂုံမာနာတော့သိရပါပြီကွာငမိုးဆိုတဲ့နာမည်ကိုဥပစဲလည်းမကြိုက်ဘူးကွာမင်းပြောလာတဲ့ဆက်လိကပြင်ချက်ကြီးရနာမည်ရပိုကောင်းတယ်ဗါတယ်အောင်ပါတယ်ဟုတ်လားအောင်ပါတယ်ဆိုတာကပိုကောင်းတယ်ကွာဒီချိန်ကစမင်းဟာငမိုးမဟုတ်တော့ဘူးအောင်ပါတယ်လို့ပဲခေါ်မယ်ကွာကြားလာကြောင်သာငါတို့ရဲ့ဖယားလောင်ဇဒကမင်းသားဟာမင်းလိုပဲပင်လယ်ထဲမှာမျောသွားတာကောင်းမော်ရောက်တဲ့အခါမှာဘယင်ဖြစ်သွားတာကွာဒီခေတ်မှာတော့ဘယင်မရှိတော့ဘူးအဲဒီတော့ရေမျောပြီးတော့ကန်းတက်လာတဲ့အောင်ပါတွေကတော့ဘယင်မဖြစ်တော့လောကစက်ကုန်လူတို့ပုံမှာထဲထဲဝဝကြီးကပြနေအောင်တော့လုပ်ပြရမှာပေါ့စူးစမ်းပြီးတော့ကြောင်သားရဲ့တပည့်တော်စူးစမ်းပါမယ်ဖယားEvery day every chain ကစပြီးတော့ပြားသားချောင်းတိတ်ပါလုံးကငမိုးကိုအောင်ပါတယ်လို့ခေါ်ကြတယ်။တချို့ကလည်းနှိမ်လို့တဲ့သဘောနဲ့ရေမျောကန်းတင်အောင်ပါတယ်လို့ဝိသေသတက်ပြီးတော့ခေါ်ကြလိတော့တယ်။ဒါကြောင့်အောင်ပါတယ်ရဲ့ဆရာဦးစင်းလေးကသူများတွေဘလို့ပဲခေါ်ခေါ်စိတ်မဆိုးနဲ့ကွစိတ်ဆိုတာစိုးရမယ့်အရာမဟုတ်ဘူးနော်။ခိုင်အောင်လုပ်ရမယ့်အရာပြောထားကြအောင်နော်။ရေမျောကန်းတင်လို့ပြောကြ။နောက်တစ်ချိန်ကျရင်ရေမျောပြင်အောင်ပါတယ်လို့ခေါ်ကြရမယ်။မှတ်ထားလို့စိတ်ထဲကကြုံမထားကွ။လူအောင်သူအောင်ကြရဲဆိုတာအန်ကျိလိုက်လက်သေးဆုံးလိုက်ဘာမဟုတ်တဲ့မာနာလေးကိုအမူယာနဲ့ပြလိုက်လို့တဲ့ကောင်းနေပဲဖြစ်တာကွာစိတ်ထဲမှာစိတ်ကိုခိုင်တဲ့ခိုင်အောင်မွေးရတယ်ကွာစိတ်ခိုင်ရင်တိတ်ပိုင်ပြီကွာစိတ်ဟာအားငယ်ဖို့လည်းမဟုတ်ဘူးစိုးဖို့လည်းမဟုတ်ဘူးခိုင်ခန့်အောင်မွေးမြူရမယ်ပစ္စည်းကွာစိတ်ကြီးမှထိတ်သေးဖြစ်မှာနော်စိတ်ကလေးမှလည်းဟိုယူဒီယူဟိုတွေးဒီတွေးတွေမရှုပ်စင်နဲ့ကွာအယူရှင်းရင်လူလင်းကွာအယူရှုပ်ရင်လူရောက်ကွာကြလာကြောင်သာမှန်ပါဖျောင်းလေးလေးနက်နက်ကြေကလေးပေးလိုက်လေတော့တယ်အောင်ပါတွေဟာကောင်းစွာကျမ်းမာလာပြီးဖြစ်ပြီးဒါကြောင့်ကြောင်ဝင်တွေတပြက်စီလဲတဲ့တက်ပင်ပန်းမှန်တွေကိုရေလောင်းနေဦးစင်းလေးတို့အာယုံနဲ့နေစုံတွေကိုချက်ပြုတ်ပြီးတော့ဆက်ကတဲ့ဦးစင်းလေးရလေအောင်ပါတွေကိုလွန်စွာသဘောကျနေတာဦးစင်းလေးဟာအောင်ပါတွေကိုအောင်ပါတွေရမင်းဆိုတဲ့ကောင်ကလေမိနဲ့ဖားနဲ့ကောင်းကောင်းမနေကြရတော့ဖះရှက်ခိုးလေးတောင်ကောင်းကောင်းမရပါလားဖះရှက်ခိုးကစပြီးတရေကြီးဆက်တတုတ်ထိတင်ပြရအောင်ပါပဲလေဒလုံးအောင်ပါတွေရဲ့တို့မြန်မာစာမကဒီ33လုံးရှိတယ်ကွာအဲ့တော့ဘီးရီယာများနေတယ်မင်းအောင်တင်တဲ့ခါမှာဒီ33လုံးမတင်ဘူးအတန်တူတွေဆိုဖြုတ်ပြလိုက်မယ်22လုံးပဲကြံမယ်အဲ့ဒီ22လုံးနဲ့ပဲရအောင်တင်မယ်ကွာဥပမာဇာခွဲရှိရတာနဲ့ဇာမြင့်ဆွဲထည့်ထားတယ်နှစ်ခုစလုံးဇာတံပဲထွက်တယ်ကွာနားငယ်ရှိရတာနဲ့နားကြီးထည့်ထားတယ်နှစ်ခုစလုံးနားတံပဲထွက်တယ်နောက်မှဖယ်ထားတာတွေတတ်တတ်တင်ပြမယ်ကွာဒလုံးစိုးကဘီးရီကိုရှော့တင်ပုံကြီးကိုအမြန်ဆုံးရေးတက်ဖတ်တတ်အောင်တင်ပေးလိုတော့တယ်ဒလုံးနဲ့တင်လိုက်ရအောင်မတေဟာခုနှစ်ရက်တွင်းမှာပဲကောင်းစွာရေးတက်ဖတ်တတ်သွားလိုတော့တယ်ဒီကဦးစင်းလေးကအောင်မတေဖယံအတွက်950မာစဇက်ကြီးဆယ်ဝယ်ဆုံးစာအုပ်တွေကိုရှာပေးတယ်စာအုပ်တွေတာမကစာအုပ်တွေထည့်ရန်မှန်ပြီးတော့နှလုံးကိုပါဝယ်ပေးလိုက်လိုတော့တယ်အောင်မတေဟာညနာနဲ့စာအုပ်ခွာသည်မရှိပဲစာဖတ်လို့တာနေလိုတော့တယ်မရှင်းလင်းတာတွေကိုဦးစင်းလေးကမေးလိုတယ်ဒီနောက်မှာတော့အညာသားလေးအောင်ပါတယ်တယောက်အတွက်ချက်ကောင်းတဲ့ကလေးတယောက်ဖြစ်သွားပြန်ပြီအဲ့ဒီရွာမှာမြေကုံမြေကကွာတားကြီးဆောင်ရအကြောင်းတွေပေါ်ပေါက်ပါကဆယ်အိမ်ကောင်းမင်းကအောင်ပါတယ်ကိုခေါ်ယူတွက်ခိုင်းတက်လေတော့တယ်ဒါကြောင့်ပြားသားချောင်းရွာလေးမှာရေမျောကန်းတင်အောင်ပါတယ်လေးဟာလူတကာရဲ့နှုတ်ဖျားမှာရေပန်းစား၍နေလေတော့တယ်အောင်ပါတယ်ဟာကနန်းတင်ချာလေးကောင်းစွာတက်သွားပြီဖြစ်တယ်မြမစားလေးကောင်းစွာရေးတက်ဖတ်တတ်သွားပြီဒီခါမှာဦးစင်းလေးက ABCD ကိုလည်းတင်ပြပေးပြန်တယ်ကျလို့တင်ပြပေးနေရင်လေဒီမှာအောင်ပါတဲ့အခုမင်းစုံနေတဲ့ဘေးဆိုတဲ့စလုံးဟာဘာကုန်းဆိုတဲ့အတန်ထွက်ရတယ်။ဒါပေမဲ့သူ့ကြည့်ပဲအတန်ထွက်လို့မရဘူး။အေးဆိုတဲ့စလုံးနဲ့ပေါင်းလိုက်မှဘာဆိုတဲ့အတန်ထွက်တာကွာ။ဒါကြောင့် BA ဘာလို့နားလည်ရမေး။အဲ့လိုပဲကွာမြန်မာအတန်အတွက်မှာဟတ်ထိုးပါခြင်းတဲ့စလုံးကိုအင်္ဂလိပ်စလုံး H ထည့်ပြီးတော့ပေါင်းရတယ်ကွာ။ဝက်ဆဲအတန်ထွက်ခြင်းတဲ့စလုံးကိုတော့ W ကပ်ပြီးတော့ပေါင်းရတယ်ကွာ။ကျလို့ဆိုကဖြက်လန်းကြီးတွေနဲ့အတန်ထွက်ထအောင်တင်ပေးလိုတော့တယ်။ဒီနောက်မှာတော့လူနာမယ်တွေမြို့ရနာမယ်တွေကိုပေါင်းခိုင်းလိုတော့တယ်။နှစ်ဦးတည်းရှိတဲ့ခါရီမှာဦးစင်းလေးရလေမြန်မာဘာသာနဲ့မပြောအင်္ဂလိပ်ဘာသာနဲ့သာပြောဆိုစေခိုင်းနေ။တနေ့မှာအောင်ပါတင်ကိုဆေးကုပ်ပေးခဲ့တဲ့ကလားဆရာဝန်ကြီးကကြားငုံရောက်လာရအောင်ပါတင်ကအင်္ဂလိပ်စကားနဲ့နှုတ်ဆက်တယ်။
เสียงเวียนจีเลนอาตีอยู่ตัวลีเดียกาจาวลูกเลี้ยงจะเล่าอย่างละเอียดด้วยมาจะเล่าดาวเปลี่ยนตัวเรื่องเล่าล่ะพาไปพิพิงานกลิ่นเรือเลยเจ้าหาเจ้าดีเจ้าปูทาวเมจะรู้เปลี่ยนการเสียงมอลีดอเร่เอามาเจนเลยก้าวสายเลยเจนเต็นจ้าปีทารีลูรอลีตัวอุบัวกูยังสีตัวลีดอเร่ที่น่าอุ้งเลยฮะที่อาตาเจ้าอย่างละอย่างนี้เจ้าเสียตัวกูเขายุกาเอามาเจงูปัตวีปัตยาอัตวีเตปันปัตยาชาสเวนปัตยาดีกูเต็นจ้าสีเดียเจ้าเสียละอย่างเลยก้าวส
ปีนี้ยาชีเนี่ยด้วยส่งเอาบ้านเดินนี่เนี่ยส่งยาเสพคนเดินวิ่งผิดสุนัยด้วยอากูนี่ต้องรีดีปีนี้ยาชีอะไรลงเงินสี่แกนบาทด้วยมากูนี่เป็นไรดีจะลงเนี่ยคนเดินสามีเวก็วิ่งผิดสุยาเอาเงินต้องรีดอะไรพอนี่ต้องรีดก็เปลี่ยนใจขามารู้จังได้ยี่คนเดินอ่างบีกว่าจะเนี่ยน่าเปลี่ยนโจซ่าเลยเอาแล้วแต่เนี่ยใจเสียดายเวก็เปลี่ยนไม่ปีนี้ได้เปลี่ยนโจซ่าไม่กว่าเปลี่ยนมาเต็มอกับเดินเลยว่าไม่ปีนี้ไม่ได้ยี่เ
ြန်ပြီးတော့မင်းရင်ဆိုင်ရမယ်ပင်လယ်ပြင်ကိုစိုးမိုးနိုင်တဲ့အောင်မတင်ဖြစ်ရမယ်ကွာရေမျောကန့်တဲ့အောင်မတင်ဆက်ကိုတန်းရမယ်မှန်ပါဗျာအရှင်ဖျားရဲ့အစီအမံတိုင်းတပည့်တော်လိုက်နာပါမယ်ဖျားဒီလိုအောင်မတင်ကလည်းခရီးပေးလိုက်လေတော့တယ်ပြားသားเจ้าရွာရဲ့အစွန်မှာကြီးမားတဲ့တဲဝိုင်းကြီးတစ်လုံးရှိတယ်အဲ့ဒီတဲဝိုင်းကြီးမှာလေယာဉ်စိုက်ပျိုးချိန်မှာကောက်ဆိုင်သမားတွေစုပေါင်းပြီးတော့နေကြတာညီပဲနှုတ်ချိန်ဝါဆုတ်ချိန်စက်တုံသိန်းချိန်တွေမှာလေရာလုံသားမင်းကလေးတွေစုပေါင်းပြီးတော့နေကြတယ်အဲ့ဒီတဲကြီးကိုရာတထေးဦးတောင်နဲ့တထေးကတော်ဒေါ်လာကြီးတို့ကပိုင်တော့အလုသမားလေးတွေကိုနေ့စဉ်ကိုယ်တိုင်ထမင်းချက်ပြီးတော့ဒေါ်လာကြီးအားကျွေးတယ်အဲ့ဒီမင်းကလေးတွေထဲမှာရက်ရွာကဦးတောင်ရဲ့သမီးလို့ခေါ်ကြကုန်တယ်အဲ့ဒီမင်းကလေးတွေဟာလာတာတဲ့ညခါတွေမှာတဲဝိုင်းကြီးရှေးကွက်လမ်းမှာထုံစီထိုးကြတွတ်ထိုးကြလက်ဥဝတ်တန်းကစားကြတအုံးနဲ့တအုံးလေးညီမအရင်ဘက်မှာချစ်ခင်ကြတယ်။ရရှိလာတဲ့လောက်ခတွေကိုမိဘရက်ထံကိုပြန်ပို့ကြတယ်။တာသမီရှိသူတွေကလည်းတာသမီတွေထံကိုပို့ကြတယ်။အဲ့ဒီအလုသမားလေးတွေနေထိုင်တဲ့တဲကြီးဟာတမျိုးတစ်ပုံအပြင်မိမချောင်းလေးတွေကိုစုပြည့်ပြတာထားတကယ်တူရှိနေတာ။ရရှန်ဒေါ်လာကြီးမှလည်းလွန်စွာမှစီကံကြီးတဲ့သူတစားမုံလာပြင်းနေမှာပြာသားเจ้าရွာထိပ်ဖျားမှာဖျားပွဲဖြစ်လေတယ်။အဲ့ဒီဖျားပွဲမှာမိုဟင်းကချက်ကောင်းတဲ့ဒေါ်ပြားဆိုတဲ့အတော်ကြီးကချက်ပြီးအလူလာသူတွေကိုကျွေးလေတယ်။အောင်မတဲ့เจ้าမဦးစန်းလေးကအောင်မတဲ့ကိုဟဲ့ကောင်เจ้าသားရွာထိပ်ဖျားမှာဖျားပွဲကျင်းပါတယ်ကွာ။ရောက်ဖို့ရရှိအောင်တွားပြီးတော့လေ့ကျင်းလေ။ဟောဟိုဝါကြည့်ရောက်တဲ့မှာပတ်စံချမှုရှိရေးဈေးတန်းမှာနည်းနည်းပါးပါးသုံးဖို့ယူသွားကွာ။ဖျားပွဲတော့တွားချင်ပါတယ်ဖျား။ဈေးတန်းမှာသုံးဖို့မရှိတဲ့အတွက်ပတ်စံတော့မယူပြရစေနဲ့။ဒါလို့ဆိုကအမတွေဟာသူ့မှာရှိတဲ့လုံချီလက်လက်လေးတစ်ထည်ကိုလဲဝယ်ပြီးတော့အပေါ်ပိုင်းမှာလူရိုးကောင်းတစ်စိတ်ဆုတ်ချိန်အင်ကြီးကိုဝယ်လေးတယ်။ဒီနောက်ရေထမ်းလို့ရတဲ့ပတ်စံတွေဝယ်ထားတဲ့ပိန်းတန်းဖက်နယ်လေးကိုလည်းထုတ်ရစည်းလေးတယ်။ဖျားပွဲကိုရောက်ရင်အမတွေဟာလှဲ့ပတ်ပြီးတော့ကြည်လေးတယ်။အမတွေကုန်ပြန်လေဥတောင်းသမီးတွေနဲ့လဲလဲပတ်ပတ်ရှိတဲ့မင်းကလေးတအုပ်ကကြံတဲ့မင်းကလေးတွေကိုဟေးဟေးဟေးဟိုမှာကြည်စမ်းရေမျောကန်းတဲ့ဖျားပွဲကိုလာတယ်ဟေး။အဲ့လိုမခေါ်ပါနဲ့ဟေးတနာပါတယ်။ပစိုးတဲ့အင်ကြီးအတန်းနဲ့ဆိုတော့အတော့ကြေကောင်းတာပဲမျက်လုံးမျက်ဖန်လည်းလှတယ်မျက်နှာလည်းယောက်ျားပေးတာတယ်အယံမကလည်းကောင်းတယ်အောင်မကောင်းမသဘောကျနေပြီထင်တယ်နော်သူယောက်ကမိမတွေကြားလောက်တဲ့ရုပ်ပဲသဘောကျရလို့ဝန်ထမ်းလိုက်ရင်မုဒဝါဒမမြောက်ဖို့ပေါ့ဟဲ့စောစောတုန်းကကလာကဟောဟူပြက်ဆောင်ကြီးကိုတဒေါန်တောင်ခောက်နေတာနောက်ညင်းနေတာပဲအောင်မတွေညီကပြက်ဆောင်တီးတဲ့ကျဲမတီးတဲ့မှာကဲဒီဘက်ကိုခွန်လိုက်ပါလားဟဲ့ကိုရင်အောင်မကျင်ကြီးဒီဘက်ကိုလာပါဦးတော့ဟုတ်ကဲ့ဟုတ်ကဲ့လာပါမယ်ဗျာဒီမှာကအကျော်ဆုံးနဲ့ရင်းနှွေးချက်ရှိတယ်တော်တော်ကြာဒီမန်းတက်မှာထမင်းကြီးမှာထမင်းစားပြီးမှပြန်တော့ဒီနောက်အောင်မတင်ရလေဥတောင်သမီးတွေရှိရာမန်းတက်စီကိုခြေလမ်းကျဲကြီးတွေနဲ့ရှောက်လာလေတော့တယ်ပြီးရနဲ့အင်ထရီရရလေးထိုင်နေ၎င်းမှာခြားထားတဲ့ပြန်ဆောင်ကြီးနီးမှာထိုင်မိနေတာဖြစ်နေတာဒီခါစကားတော်တော်မင်းကလေးကကိုရင်အောင်မတင်ကြီးကပြန်ဆောင်လေးပါလိမ့်များတီးတက်တယ်မလားဘေးမှာပြန်ဆောင်ရှိတယ်ကျမတို့တီးပြပြီးတော့တချက်ဆိုပြပါလားလက်တံကတော့အကောင်းကြီးမဟုတ်ပါဘူး။ဒါပေမဲ့သူ့လုံကလိုတော့တိတက်ပါရဲ့။ကျောင်းညမတွေကနားထောင်ကြနေဆိုတော့လေတိပြရတာပေါ့လေ။ဒီလိုပြောကရက်စောင်းကိုကောက်ယူပြီးကျောကိုတတောင်တောင်ညှိလိုက်ပြီးတော့နန်းတွင်းသူကိုဖွင့်နေထားတဲ့နန်းကြောင်ညိုကျောကိုအကြာနာတိခတ်နေလေတော့တယ်။အောင်မတွေဟာမိန်းကလေးတယောက်ကိုအမတ်မထင်ကြည့်လိုက်ရကနေမျက်လုံးတွေကတခြားကိုမရွှေပဲစပ်ပြီးတော့ကြည့်နေမိတယ်။အဲ့ဒီမိန်းကလေးကိုတတောင်နဲ့အသာတုတ်ပြီးတော့ဟဲ့ဒွါကိုအောင်ဘရင်ကြီးကနင့်ကိုစိုက်ပြီးတော့ကြည်နေတယ်။မျက်စိကြရဲဆိုတာဒါမျိုးပြောတာဟဲ့။နင်တို့နှစ်ယောက်ကလိုက်တယ်ဟဲ့။ဓွားလဲကိုရောက်တဲ့ကအောင်မတင်ကဓွားတယ်လား။ဒီနာမည်ကတတော်ဆန်းနေနော်။နာမည်နဲ့စန်းတလားကိုအောင်ဘရင်ရဲ့လူရောမလာဘူးလား။
တိတ်ပြီးတော့အတင်ရဲတလို့ဖြစ်နေမှာဆိုလို့မပြောတာပါဗျာတကယ်ရတော့အဲ့လိုကိုပြောချင်တာကျုပ်တို့အညာသားတွေကအသားညက်ပေမဲ့စကားမတွက်ပါဘူးဗျာအညာသားနဲ့အောက်သားလဲပတ်တာချင်းလေကွာတဗျာအညာသားကအာတဗျာနှုံတဗျာလက်စဲအကြောင်းကိုနှစ်ခါလောက်လို့ပြန်ထောင်ပြရင်ဘဏ္ဍချောင်းလဲလို့ထပ်ပြီးတော့ရေးတဲ့လူစားမျိုးတွေဗျာစကားမတွက်ပေလို့ပဲစကားတွက်ရင်တခါတည်းတအားဖတ်တော့မယ်လို့ထင်နေထမဲစားချိန်ကိုရောက်တဲ့အခါမှာလေအောင်မတင်ဟာအဲရီမန်တန်မှာပဲမင်းကလေးတွေနဲ့အတူထမဲစားတယ်ဒီနောက်မှာအောင်မတင်လေအဲရီမန်တန်ကနေနှုတ်ဆက်ပြီးတော့ပြန်ခဲ့လေတော့တယ်အောင်မတင်ရဲ့နှလုံးသားဟာငြိမ်သက်နေရကနေဒွားဆိုတဲ့မင်းကလေးကိုတွေ့မြင်လိုက်တဲ့အခါမှာတော့ညောင်ဘုတ်တွေပင်ကိုလေပြင်းဟပ်ပြီးတကယ်သူတစ်ဖြက်ဖြက်လှုပ်၍နေလေတော့တယ်ဟေးတောင်းသားတယောက်တည်းပြုတ်နေပါလားအကြောင်းတော့ရှိပြီထင်နေဖျားပွဲလွတ်မိတာငါ့ရဲ့အမပဲအဲရီကိုလွတ်မိလို့မင်းအခုတယောက်တည်းပြုတ်နေပြီပြုံးပြီးရင်နှုံတော့မယ်နှုံပြီးရင်မင်းတုံတော့မယ်ငါကမင်းကိုချုံအောင်လုပ်နေတာတုံလို့တော့မဖြစ်ဘူးចောင်းသားရဲ့ဂျိတ်ရမင်းနဲ့တွေ့ရင်တော့ပြောတာပဲကွာမပြောချင်ရင်မင်းနဲ့မတွေ့အောင်နေဖို့ပဲအရေးကြီးတာမင်းရဲ့ဘဝအခုချိန်ထိရေမျောကန်းတဲ့အောင်မရင်ဘဝပဲရှိသေးတယ်ဘာမှမမဲရမရှိသေးဘူးကွာအခုချိန်ထိအိမ်အောင်ကြလို့တော့မဖြစ်သေးဘူးအခုချိန်အိမ်အောင်ကြရင်အောင်မတဲ့ဆက်လေချင်းမြုပ်တာတဲ့စိုးသွားလိမ့်မယ်ကြလားចောင်းသားဒလုံမိတ်တော်မူလေတဲ့ဒါကြောင့်အောင်မတင်ကလေမိမိဟာမိုက်မိုက်မဲမဲပြုတ်လုံမှာမဟုတ်ကြောင်းခရီးပေးလိုက်လေတော့တယ်။ပြာသားချောင်းရဲ့အစွန်မှာလွန်စွာကျယ်ပြန့်တဲ့ကုန်းပြည်ကြီးတစ်ခုရှိတယ်။အဲဒီကုန်းပြည်ကြီးတစ်ခုလုံးမှာတရက်ညိုပင်တွေပေါရောက်နေတယ်။အဲဒီတရက်ညိုပင်တိုင်းလိုလိုဟာအသေးတင်ကြကုန်းနဲ့အသေးတိုင်းလိုလိုလဲကြီးထွားတဲ့ချုံမြင့်နဲ့အဲဒီကုန်းကြီးကိုတရက်ညိုကုန်းလို့ခေါ်ကြတာ။အဲဒီတရက်ညိုကုန်းပိုင်ရှင်အဖိုးကြီးဟာနှစ်ဆက်နှစ်တိုင်းတရက်သေးတွေရောင်းချလို့ရလာတဲ့ငွေနဲ့ချမ်းသာတဲ့အဖြစ်ကိုရောင်းလေတော့တယ်။အဲ့ဒီတရက်ညိုချမ်းပိုင်ရှင်အဖိုးကြီးမှာမောင်တေအောင်ဆိုတဲ့သားတယောက်ရှိတယ်။လူငယ်တွေတဘာဝအပျော်ပါမတ်တယ်။ဒနိရင်နဲ့စက်သားကျော်ကိုလွန်စွားကိုနှက်သက်တာ။ကိုမီဖဲဝိုင်းနဲ့စက်တိုက်ချင်းကိုခုံမင်းနေ။ဖခင်ကြီးထံမှာပတ်စံကိုတောင်းသုံးဖြုံနေတတ်တယ်။အလုံးလုံးတဲ့နေရာမှာစီးပွားရှာရဲ့မြေတိခါမှာစိတ်မကူခဲ့။ပညာသင်ချိန်မှာလည်းကောင်းစွာမသင်ခဲ့ပါကြ။ဖခင်ကြီးကွယ်လွန်သွားတဲ့ခါမှာလွန်စွားအဖိုးတန်နဲ့တရက်ညိုကုံချမ်းကြီးတစ်ချမ်းကိုအမွေရလီတော့တယ်။အမွေရတဲ့နေရာစားပြီးတရက်ညိုချမ်းကြီးကိုဟိုဟာပိုင်းလိုက်တရားပိုင်းလိုက်နဲ့ရောင်းစားခဲ့တာ။နောက်မှတရက်ညိုကုံအနီမှာဆင်းရဲတဲ့မင်းကလေးတအုပ်နဲ့အိမ်အောင်ကြလီတော့တယ်။အိမ်အောင်ကြတဲ့အခါမှာဓွားဆိုတဲ့သမီးမင်းကလေးတအုပ်ဖွားမြင်နေ။ဓွားရဲ့နောက်မှာမွားဆိုတဲ့သမီးလက်လေးတယောက်ဖွားမြင်ပြန်နေ။ဒီနောက်ပြားဆိုတဲ့တန်းလေးတယောက်ဖွားမြင်ပြန်နေ။မောင်တယောင်ကလည်းအတိုက်ဝဲရလာတဲ့အခါမှာဦးတယောင်ဆိုပြီးတော့ဖြစ်လာတော့တယ်။ဦးတယောင်ကဓနိရဲ့ကိုနာယီနဲ့မလက်တောက်တယ်။ဓနိရဲ့မူတဲ့အခါမှာတော့တင်အောင်နဲ့ငောက်ပါမှတ်တလေတရက်ညိုကုန်းပိုင်ဒလုံးစိုးပြီးတော့ကျင်းဝချက်တွေတို့ရမှာအဲ့ဒီအချိန်မှာတရက်ပင်တပင်မရောင်မှာမပိုင်ဆိုင်တော့ပါကြည်ဒီနောက်သူပါအဖေထားခဲ့တဲ့အမွေတွေကိုကိုအောင်သုံးပြတာတင်အောင်ကပြာတောင်ချောင်းတရွာလုံးမှာငါလိုသုံးပြတဲ့ကောင်ဘယ်သူရှင်မလဲကွာဒလုံးကျင်းဝလီတော့တယ်မိမမှလည်းရင်ကျက်ပန်းတာနဲ့စုံပါသွားရှာပြန်ပါပြီသူကိုယ်တိုင်ကတော့လေကူလေးရာကူလေးလုံးဝပြန်ပါတယ်အလုံးလုံးလို့အနှဲငယ်မောလာရင်တဏိရေဝင်ပြီးတော့မော်လီတယ်။တယောက်ကိုအထင်မသေးကြနဲ့နော်။ဇာတာညံ့ပြီးပိုးထုံနေလို့ဇာတာကောင်းလာရင်တထေးဖြစ်အောင်ပါ။အဲရီကြမတယောက်ကဖင်ထောင်မူပြမယ်။အဖေရဲ့တွတ်တော့လို့ဆက်မှာရှက်စရာကြီး။တခါမှာတော့ပြာသားချောင်းရွာလေးမှာအိမ်ဆဲအိမ်ကိုအုပ်ချုပ်ရတဲ့ဆဲအိမ်တကွက်ကိုအုပ်ချုပ်ရတဲ့အကွက်အုပ်ဦးညူဟာဥတယောင်အိမ်ကိုစောလက်တိုင်ရစပိန်လေးနဲ့တချောင်းချောင်းနဲ့ရောက်လာပြီ။သူရဲ့ကြောက်တယ်မောင်အဟောင်းလေးတစ်ချမ်းနဲ့ကြောက်တန်အတူလေးတစ်ချောင်းလဲပါလာတယ်။အလိုအကွက်အုပ်ကြီးပါလား။ဘာကိစ္စညာရှိလို့ကျုပ်ရဲ့တဲနှန်းကိုကြွလာတာလဲဗျ။ဒီမှာကိုတရောင်ကြီးကျုပ်ကအကွက်အုပ်ဆိုပေမဲ့ဘေးတင်လေးပုံကိုစူရရေးနှုတ်မိဖုတ်စားတတ်တဲ့သူဗျ။ကျုပ်ရဲ့မိတ်ဆွေကြီးကိုတရောင်မွေးနေတာမကြည့်ရလို့ဘေးတင်လေးပါလေးတွက်ပေးမလို့ဗျ။ခမားဟာဆွေကောင်းမျိုးကောင်းဆွေကြီးမျိုးကြီးတွေကစန့်တက်လာတာဒလုံးနေလို့ပဲဖြစ်ပါမလဲ။ဗရမျှတော့ဗရမျှပဲ။ဒါပေမဲ့နုံနေနေတာဗျ။နော်နေရဘယ်တော်များပုံမလဲဆိုတာတွေ့ရမယ်ဗျလက်တင်စရာကြေးပြတော့မရှိဘူးဗျလှကြည့်လို့လေတရကျုပ်ကိုယ်တိုင်မိတ်နဲ့ထိုးလာတဲ့လေကျွဲကြီးနှစ်ကောင်ကင်ထားတယ်ဗျအဲ့ဒါနဲ့အဖန်ကြီးကောင်းကောင်းနဲ့တော့မြည်ရစီမယ်ဗျတမိရေဒွားအဖန်ကြီးလောက်ပါကွကျုပ်ထင်တဲ့အတိုင်းပါပဲလားဦးတင်အောင်ရေပြည်တံဗရံများပါနော်နစ်နေတာဇာတာလဲကောင်းလိုက်တာဗျ next ပြတ်ပြီးတော့ရာဇယုတ်ရနေတာနေဆပင်ကရာဇယောဂရုတ်ကားတဲ့မုတ်ချချမ်းသာမယ်ရုပ်ပါဗျဒနာယုတ်ကလည်းပါသေးတဲ့ဗျာရာဟုကလည်းထိဆောင်နေတာဒီဘဝမှာရွှေထီးမဆောင်ရပဲနဲ့ဇီဝိန်မကြွေးဘူးဗျမျက်မျက်မှတ်ထားရွှေထီးဆောင်ဇာတာဗျကိုတယောင်ခမားချမ်းသာတဲ့ပမာဏကိုပြောပြလိုက်မယ်အဖိုးချမ်းသာလာတာမပြောနဲ့အဖေချမ်းသာလာတာလားမပြောနဲ့
ခမရမှာတကယ်ကိုချမ်းသာမှာဗျတပြားကိုနှစ်ပြားခွာချမ်းသာမှာမဟုတ်ဘူးဘဲဘက်ကတဆုပ်ကျညဘက်ကတလဲဝင်မဲ့စားသားမျိုးဗျတရင်ကျုပ်ပြရနဲ့ညနဲ့တတကလွတ်သွားပြီချမ်းသာမဲ့အကွက်ကိုနဲ့လက်ခမောင်းတာခတ်ပြီးတော့ဗျတမီးတို့ကြားရမလားအဖေတို့ကန်ထလာပါပြီကဲအကွက်အုပ်ကြီးတမီးလေးတို့ကလည်းတွက်ချက်ကြည့်ပေးပါဦးတွားရဲနာမည်တညာခေါ်စီယာကတွားရဲတွားဆိုတာဗမာစကားမှာမရှိဘူးဒရီပဲရှိရ ဒွါဆိုရာဗမာစကားမှာမရှိဘူးဒရီပဲရှိရဒရီဆိုရာနှစ်ခုနှစ်မျိုးလို့ပြောတာငယ်စဉ်ကဆင်းရဲမဲကြီးတော်ချမ်းသာမဲနင်းတို့တာဖာစားတာကဒေါင်းလိုပဲဟဲ့ကြီးလီအတောင်ဆုံးပြီးတော့လှလီပဲယူပကြိုင်ကလည်းညလုံးကောင်းမျက်ဖန်ကောင်းမဟာနဖူးအဆွဲလေးနဲ့ဂရော့ယုတ်ပထဝီတခင်ကလည်းကိုဒန်းကျိုနဝင်းစင်းနေတယ်လင်းကောင်းသားကောင်အာကရောက်ကြမျိုးကိုရမှာလင်းအောင်လင်းမွဲလင်းစင်းရဲ့လင်းရှူနာဆိုင
ငါထင်းတဲ့အတိုင်းပါပဲငါသမီးဟာကရော်ရုပ်ပေါက်ပါတယ်ကိုညိုကြီးပြောလိုက်ပါအောင်မေကျောက်တို့ပြသားเจ้าမှာတထိမကြီးလုံနေရလှကြီးဟာကျုံနဲ့မောင်သမားတော်ရဲပြသူ့ဖေနဲ့ကျုပ်ဖေဟာမောင်သမားတဝမ်းခွဲတော်တာသူနဲ့ကျုံနဲ့နှဝမ်းခွဲတော်တယ်တို့ယောက်သားရန်ရှင်ကတောင်းနေရလေကျုံနဲ့ဆွေမျိုးနှိစက်တော်သေးတယ်အခုတော့တို့လည်းများနေရောက်ကခင်မကောင်းလို့ဓမြရန်ကြောင့်တဝယ်မျိုးကိုတက်နေကြတာဗျ
ောင်းပြောအရိအိမ်မှာပို့ထားမယ်ဗျာ။ဓွားနဲ့လှကြိတ်သားပုံနေနဲ့ဦးကျင်းသားဦးကျင်းထီရောလေတထိတ်ချွေးမှဖြစ်တာပေါ့။သူတထိတ်ချွေးမှဖြစ်ရင်ကျုံလည်းတထိတ်ဖြစ်ပြီပေါ့။ကျုံကြမကောင်းမိဘူးလားဗျာ။တထိတ်ဖြစ်မဲ့သူရဲ့အကျန်းဆိုတာပိုင်မိသားပါဗျာ။အကွက်ကိုစိတ်နေတာပဲ။လွဲစရာကောင်မရှိဘူး။ဖြစ်တတ်တဲ့နေရာမှာလမ်းကြောင်းပေါ်ကစမ်းစားတာပဲလေ။ဦးကျင်းသားတော့ဦးကျင်းထီ၊ကျိုးကျင်းသားတော့ကျိုးကျင်းထီ။ထီလည်းမထီကျင်ဘူး၊ညီလည်းမညီကျင်ဘူး။ရှဲနောက်အမျော်မြင်ရှိတဲ့ပညာရှိနဲ့ဖယင်လုပ်တဲ့သူဟာစီစဉ်နေတာကိုနေရပြပဝစ်ချင်နေလို့လားဟမ်အဲလိုမှန်လိုက်ရဓွားလဲစက်ကလေးပုတ်ပြီးတော့ငြိမ်သွားလေတော့တယ်နေပူတဲ့တနေ့မှာဒဝဲမြို့မှာရှိတဲ့တိုင်ရင်ကြီးရဲ့အင်းရှိမှာလွယ်အိတ်စုပ်ကြီးတစ်လုံးကိုလွှဲထားတဲ့အသက်50ခန့်လူကြီးတဦးနဲ့ဖောင်လေးတစ်လုံးကိုရွက်ထားတဲ့မိန်းကလေးတဦးတို့ရက်နေတာတကားဖွင့်ရပေးလိတဲ့ဒေခါထုံနှုံလူကတိုက်တွင်းကိုဝင်သွားကြတယ်အိမ်တွင်းကိုရောက်တဲ့အခါမှာဆိုဖာကလပ်ထိုင်မှာအခမ်းအနားထိုင်နေတဲ့မြေပိုင်ရှင်ဒေါ်လာကြီးကိုတွေ့ရပြီးသူတို့နှစ်ဦးကအမလေးတော့ဧည့်သည်ရေးဆိုလို့ဘသူများလဲလို့အောက်မိတယ်ဒင်းတို့သားဖာရီကိုစိုးစမ်းမအောင်တရောင်ရဲ့ဓမြကြောင့်လို့တော့ဟာပြေးလာတာဓမြတိုက်မလို့လာတာလားဟမ်မဟုတ်ပါဘူးလှကြည်ရဲ့မောင်သမားချင်းချင်းတလို့မနိုင်ပါနဲ့ငါတို့ပြားသားကြောင့်ကခေါင်းနေဟဲ့ခက်ကလည်းမကောင်းတော့ဘူးငါသမီးတော်ကလည်းအပြိုးလေးဖြစ်လာပြီအဲ့တော့ဟိုမှာစိတ်မချဘူးနေအိမ်ကိုပို့ထားချင်လို့နေအတွက်လည်းလက်တူလက်တောင်ခိုင်းလို့ရတာပေါ့သူ့အတွက်လည်းလုံခြုံသွားတာပေါ့အေးလက်ခံထားမယ်တခုတော့ရှိရဲ့နော်ဓွားကိုလက်ခံထားရဲဆိုပြီးနေရတော့ငါ့စီမှာကြေးပြားလာလာပြီးတော့မတောင်းရဘူးမတောင်းပါဘူးဟဲ့သမီးလေးကောင်းကောင်းမွန်မွန်လုံလုံခြုံခြုံနေရတယ်ဆိုရင်ပဲကျေနပ်ပါပြီအေးအေးကောင်းပြီထားခဲ့တော့ဓွားလည်းကြေးကဲဝန်းတဲလွန်လာတဲ့အတွက်မျက်ရည်တွေစိမ့်ထွက်လာပြီးပားပြင်ပေါ်ကိုစီကြလာလေတော့တယ်မိဖို့နဲ့ပစ္စည်းအောင်ထားတဲ့နေရာကြားနေရာလေးမှာဓွားကိုနေရာချထားပေးရင်ခင်ပြီးတော့အိမ်ရန်အတွက်ဂုဏ်နေကြီးအဟောင်းနှလုံးကိုလည်းပေးတယ်။ဒီနောက်မှာတော့မိတော်ဒီအိမ်ရဲ့စည်းကမ်းကိုပြောမယ်နော်။ငါးနာရီထိုးရင်စုံကပ်ဖို့စုံအသက်ဖြစ်နေရမယ်။ဆန်ကနှစ်ပုံးထားတယ်။ဧည့်သည်ကိုကြွေရတဲ့ပုံးအိမ်သားစားဖို့ကတပုံးဧည့်သည်စားဖို့ကကျန်းတယ်။အိမ်သားစားဖို့ကချော်တယ်။စောတော့ကပ်ဖို့ရောဘယ်စံနဲ့ချက်ရမှာလဲ။ဘိုင်းတာမှာလေစောတော့ကတ်တာတော့အကောင့်နဲ့ချက်ရမှာပေါ့ဟဲ့။ဖျားကတ်တာအညံ့နဲ့ကတ်လို့ဖြစ်ပါမလား။စောတော့ကတ်တဲ့အခါစောတော့ကြည့်ပဲလား။စုံရင်ရောမချက်ရဘူးလား။ဒီအိမ်မှာစွန်းတော့စွန်းရင်နဲ့မကပ်ဘူးဇတို့မတူနဲ့ကတ်တာဇတို့မတူပလင်းတွေဟောက်ဦးထဲမှာရှိတယ်စွန်းတော့တွေအစင်တန်းဖြစ်တဲ့အခါမှာဖျားဆက်မော်တင်ထားအောင်မယ်မလားကတ်တာတော့မမေးကပ်ပါမလားအေးဟုတ်တယ်စွန်းတော့ကတ်တာတော့ငါကိုယ်တိုင်ကပ်မှာမနှက်ပြန်ကြရင်ဈေးလိုက်ပို့မယ်နောက်ကျရင်နေ့ဟာနေဈေးသွားဝယ်ရမယ်နေမဲ့ချက်ရမယ်အစင်ပြောင်ချက်နေပါရီရလေဈေးမများတတ်ဘူးငါလည်းဈေးမများတတ်ဘူးဈေးများမှာငါသားဖို့နေကြောင်းရင်ကြောင်းစားတက်နေတာသူပြန်လာရင်တော့သူကြိုက်အောင်ချက်ပြီးတော့သူအလုံးကိုကြီးများတယ်ဘူဆန်နေလေမမေးမတိလို့မိတာပါနော်ဘူဆန်နေဆိုတာဘာကိုပြောတာလဲငါလည်းမပြောတတ်ဘူးဘူဆန်နေဆိုတာပဲသိတယ်တောမှမွေးပြီမဲ့ဘူဆန်နေတောဘူဆန်ပေါ့ဟဲ့သူကဘာကြောင့်ဘူဆန်ရတာလဲမမေးကြီးရဲ့သူကဘူเจ้าမှနေရလေသူ့အဖေဦးတော်အောင်အဖေလို့တခါမှမခေါ်ဒယ်ရီလို့ပဲခေါ်တယ်ငါ့ကိုလည်းအမေလို့တခါမှမခေါ်မာမီလို့ပဲခေါ်တယ်သူတို့ကမာတာပီတူးမရှိဘူးမာမာနဲ့ဒယ်တူးပဲရှိတယ်တဲ့
အရိနီယာစပြီးတော့ဒွါဟာမြေပိုင်ရှင်ဦးတောင်းနဲ့ဒေါ်လာဂျီရူရဲ့နေအိမ်မှာတောင်းတန်းသွားရလေတော့တယ်။ဒွါဟာဂျဝဲမြို့မှာရှိတဲ့ဒေါ်လာဂျီရဲ့တိုက်ကိုရောက်တီမှာနလာရှင်နေပြီးအတော်လေးနဲ့အသားကျသွားပြီ။ အရိချိန်မှာနွေရာသီကြောင်းပင်းရဲ့နေကြုံနေအတွက်ကြောင်းရဲ့ကြောင်းစာတွားရရဲ့ပုံလေးလေးအင်ကိုပြောင်းလာတယ်။ပုံလေးထမင်းစားမယ်ဆိုတဲ့အတွက်ကြွားကပထမအဆုံးချိန်ထမင်းဝဲပြင်ဆင်ပေးရတဲ့အချိန်မှာပုံနေရ။နေစားမအောင်ညီမမင်းဟာတို့ပြားသားကြောင်းရွာပဲလား။ဟုတ်ပါရဲ့ရှင်။ပြားသားကြောင်းရွာပါ။မင်းကတခါမှမတွေ့ဘူးပါဘူး။ကြွားရူကရွာထဲမှာနေတာမဟုတ်ပါဘူးရှင်။ရွာပြန်လေခွေးထဲမှာတဲထု
အမလီပြရတယ်လားနမရလဲကြောက်ဖို့ကောင်းလိုက်တာမောင်လေးကကလေးပဲရှိပါသေးရဲ့ရှင်အမေကတော့ပြားသားเจ้าရွာကအလုံးလို့ဖို့ကောင်မလေးတယောက်ရောက်နေရဲဆိုတော့တောသူမှာမဲမဲတဲလေးအောင့်မိနေတာကို့အထင်နဲ့လုံလုံလွဲသွားတယ်အသားဖြူတဲ့မင်းကလေးချောင်းရဲ့မြင်းတပြေးပဲအကြည့်ခံနေတဲ့အသားညိုတဲ့မင်းကလေးချောင်းရဲ့တော့ကို့တညာရဲ့အကြည့်ခံနေတဲ့မင်းလုံးမင်းကလေးကိုပြောတာညနေဘက်ကလည်းမဟာဆန်းလိုက်တာများစကားပြောတယ်လေးရလေးပဲငွေဆွဲလဲလေးလှုပ်လိုက်တယ်လို့ပဲဝက်တာစားတာနေတာထိုင်တာလည်းတန့်ပြန့်လိုက်တာအဖိုးရံမင်းကလေးပဲဒလုံရုံရည်မျိုးဟာကြာရှည်မစဲရဲပါဘူးဒါနဲ့ဒီသမီးဟင်းနေရာတွားချက်တာလားဟုတ်ပါတယ်အကူကလူတိုင်းချက်တာစားလို့မရဘူးအတော့ကိုကြီးများတာစားလို့ကောင်းလိုက်တာဆိုတာပြောမနေပါနဲ့တော့အခုတွားငမင်းကိုစီပြန်ချက်ထားတာလေဒါပါနဲ့ဆိုတော့တော့ပကံရှိပြီမြင်မြင်ချင်းစောင့်နေတဲ့အတွက်ဖြစ်မှာဆိုလို့မပြောတာပြောချက်တာကတော့တွားကိုမြင်မြင်ချင်းအကူချက်တယ်အဲ့လိုပြောလို့လည်းလမ်းမတော်နေအောင်နော်လက်ဖျားနေတာမတူဘူးအချက်ဆိုတာပန်းမွန်လေးလို့ပဲသူ့အတိုင်းတိုင်းထားရတာခူးလိုက်မလာတော့ဘူးလေဂျလိုဘုံနီကပြောလိုက်ရာဓွားကအကြောင်းတစ်ခုပြအနည်းမှရှောင်သွားလိတော့တယ်ထမင်းစားပေးရခါဓွားကပကံခွက်ရောက်တီကိုတိမ့်စီတယ်ဘုံနီကလည်းကူညီပြီးတော့တိမ့်စီပေးတယ်မလောက်ပါနဲ့ကိုရေမမေးလိုက်စူပါမယ်ဒါရီကဓွားလုပ်တွေပါဓွားပဲလုပ်ပါမယ်ဒီမှာဓွားတခါတလေပြားသားเจ้าကိုလွမ်းလို့ပြန်ချင်ပြောတော့အကူလိုက်ဖို့မေးဓွားကလည်းမိမိအတွက်အန်ရဲ့ကြောက်ရွံ့နေတဲ့အကြောင်းရိတ်စားမိလိတော့တယ်ဥချုံလာတဲ့တမေဟာဥချုံကြောင့်မင်းအန်ရဲ့တွေ့တဲ့အကြောင်းကိုကြားဘူးတယ်။ဒါကြောင့်တွားဟာသူ့ရဲ့လှဟာသူ့ကိုအန်ရဲ့ပေးပြီဖြစ်ကြောင်းကောင်းစွာရှင်းမိတယ်။ဒလုံနဲ့ဘုံနီဟာတဖြည်းဖြည်းနဲ့အတင့်ရဲလာတယ်။တွားရဲ့ပန်းလေးကိုလိမ့်ဆွဲလိုက်တင်မလေးကိုဖက်ခနဲ့ပုံလိုက်လှုပ်လာပြီးဇနေမှာဒေါ်လာကြီးလိုလင်မယားဖုန်ကြီးเจ้าမှာစွန့်ကျင်ရှိတဲ့အတွက်ဖုန်ကြီးเจ้าကိုတွားရောက်စွန့်ချက်တယ်။ဘုံနီလည်းလိုက်ပါသွားတယ်။ညနေတဲ့အခါမှာဘုံနီကလာလဲတာပြန်လဲပြင်းဘာကြာမှုတ်ချင်တယ်။ဘာကြာအိမ်မှာကြံခဲ့တယ်ပြန်ယူအောင်မယ်လို့ဒေါ်လာကြိတ်တန်ခွင့်ပန်ပြီးတော့ပြန်ခဲ့တယ်။အင်ကိုရောက်တာနဲ့ဘာသာကိုယူဘောင်းမီအိမ်မှာထိုးထည့်ပြီးတော့ဒွားရဲ့အိမ်ရောက်သွားတယ်။ဒွားအိမ်မောချနေပြီ။ဘုံနီဟာဒွားရဲ့ခြံထောင်ကိုဖွင့်ခြံထောင်တွင်းကိုဝင်တော့တယ်။ဒီနောက်ဒွားရဲ့ကိုဘော်ကိုသူ့ရဲ့ကိုလုံးချင်းနဲ့ဖိထားလိုက်တယ်။ဒွားကအိမ်ရမှာလန်လို့ပြီးတော့အော်မဲလို့ပြုတ်တော့လေ။ပါဇက်ကိုဘုံနီကလက်ဝါးနဲ့ပိတ်ထားတဲ့အတွက်မော်နိုင်မဲရှိနေတာ။အသက်ရှူလည်းကျက်နေပြီ။ဒီနာမှာကမနေ့အနေငယ်အတွင်းမှာပဲဓွားရဲ့နှမျောပဲကောင်းလာတဲ့အပြူပွားဟာဆုံရှုံ၍တွားရလီတော့တယ်။ဘိုနီယာအိမ်မာနေဖုန်ကြီးချောင်းကိုပြန်သွားပြီးတညာလုံးပျော်ရွှင်စွာဘာသာမှုန်နေလီတော့တယ်။မိမိဖြစ်ကိုမိမိတွေကကျင့်တတ်နေလို့တော့တယ်။ဓွားကတော့တညာလုံးကိုကြွေးပြီးတော့ကြံနေတာ။ကန်စိုးမှတွားရမိုးလိုက်လို့ရွာဆိုတဲ့ဇကပုံကဲတို့ဓွားရဲ့အဖြစ်ကဆိုးရှာပါတယ်။ဘိုနီရဲ့တစ်ချိန်အနိုင်ကျင့်ချင်းခံရတဲ့အဖြစ်ဟာပွဲပြီးမိတယ်မဖြစ်ဘဲနဲ့ကိုဝင်ကြီး၍တွားလီတယ်။ဘုံနီရဲ့တကြိမ်အနိုင်ကျင့်ကျင်းခင်ရတဲ့အဖြစ်ဟာပွဲပြီးမိတယ်မဖြစ်ဘဲကိုဝင်ကြီး၍သွားလီတော့တယ်။ဒါကြောင့်လွန်စွာလှပါတဲ့ဓွားရဲ့နဖူးပြင်မှာစံနုစံစားလေးတွေဟာအပြားကနေခြောက်သွေးအတရေမဲလာလီတော့တယ်။မကြာခဏလေးအော်ဂလီစံပြီးတော့ပြုတ်ပြုတ်တက်လာတယ်။ဒီချင်းရကိုရင်မိတဲ့ဒေါ်လာချေကြီးကဓွားကိုခေါ်ပြီးတော့ဆက်လီတယ်။ဟက်ကောင်မပြောစမ်းညီမိမဓမ္မရာမလာတာဘယ်နှလားရှိပြီလဲ။သုံးလားရှိပါပြီမမေကြီး။မမှန်ပြောစမ်းဘသူနဲ့ဖြစ်တာလေငါယောက်ျားကိုထောင်းနဲ့ဖြစ်တာလားအိုးမဟုတ်ပါမမေကြီးရေအကိုဘုံနေနဲ့ဖြစ်တာပါမမေကြီးတို့ဖုန်ကြီးเจ้าမှာစွန့်သွားချက်တဲ့ညကသူတစ်ခေါက်ပြန်လာပြီးတော့ဖြစ်တာပါအဲ့ရုံကဓွားအိပ်ပျော်နေပါတယ်ဒါလို့ပြောတဲ့အတွက်ဒေါ်လာကြီးကပါတစ်ဆက်ရိုက်ပြန်နေဓွားမငိုရပြန်နေဒီနောက်ဒေါ်လာကြီးကညီအနေထိုင်မတက်လို့ဖြစ်တာငါသားနဲ့တော့မပေးစားနိုင်ဘူးဘယ်နည်းနဲ့မှမပေးစားနိုင်ဘူးငါသားကပညာတတ်အင်္ဂလိပ်ကျောင်းသားတထေသားညီအကူလီသမီးတန်လဲမတန်ဘူးအဲတော့ပြားသားเจ้าကညီအကိုညီပြန်တောင်းဖို့ဆွဲဖို့နည်းနည်းပေးလိုက်မယ်ဒီကိစ္စကိုလည်းနှုတ်လုံးပါပြီးတော့ညီဖေတရားကိုလည်းပြောလိုက်ဒီကိစ္စပြောဖို့ဆိုပြီးအိမ်ဘက်ကိုခြေဥတော်မလဲနဲ့အမှုစင်ပြီးအချုပ်ထဲထည့်လိုက်မယ်လို့ဒလုံဆိုကဒွားရဲ့ဖားလေးအတွင်ကိုအဝယ်စားအုံးတွေထည့်စီပြီးငွေ90ပေးကပြန်လွှတ်လိုက်လေတော့တယ်တခါတည်းမှတ်ထားနောက်တော့လေကလေးစီးတီပိုင်းလာတော့မစင်မကူနဲ့နာမည်လေးမှတ်ထား
ลาจีเดจะจีเบชีเอจ้าลาจ้ากะงูจีทำมาเนี่ยพารังลีกูไปเปลี่ยนตัวอย่างเลยดอเร่เอ็งกูอยากได้ค่ะพากันเพื่อตัวอุตยางอ่ะจะจ้ามีเดจ้าเลยเพื่อเจ้ากงเสียงเปลี่ยนไปอันนี้บ้านยามาเพื่อตัวมาเลยสีเดมังลีเปลี่ยนเลยสีเดเต้าเข้าเลยไปรออาเพื่อเสียยาเลยแต่ยังอยู่กงอยู่จะกงลงเต็งตัวละลาจีเลยจะไปแต่เราจะก่อนอะไรด้วยเนี่ยซาเจ้าด้วยเนี่ยลาไปรออาจุยดังเลย อาจุยมาสนามมุสยิมยิวเต็งเลยเนี่ยเล่าจาระบ่อาจุยยังเลยไม่เจนายเนี่ยเพียงจะไล่เตะดูยาเลยเปลี่ยนไม่ได้บ้านเนี่ยแต่ยังอยู่กองเจดกองลงแต่แต่เปลี่ยนนะฮะงาคูรีพิจารณาไปเลยอเมริกามาอันนี้มาไทยนี่เดียสุเรมังเอลียานักแข่งอุตวานเนี่ยเจนเนกไลยาเป่าปีนอตุยริซิจาราเร่จีน่าโบนีนับผู้มาเช่าแช่บาเล่บางเล่จะนอนจีไลเย่และสาเฉยเนี่ยโบนีนับผู้กูตั้งนานเนี่ยเช่าแช่เปลี่ยนไหม ทะเลสูงาเมซี่บอกซีจ้าลายตัวริโกและเนโต้อาม่าพี่ตัวยันนับผู้เพียงอุตโตไปไล่เดอาม่าจะตัวละสาวจะลูบย้อนไล่เดจ้าพี่เมซี่ในเอางูจีโร่เดเจเจมาเจพี่งูชัดที่หูยิ้มชีเบเอ็งเรียนปังลุกในดีโร่เดแต่ยาลงาเลยจ้าพี่เอาดาวมาตีจ้าเบจ้าลูว่าไม่เอาดีโกมัวเนี่ยยาลูกาเลวไปจ้าเร่ในลาสีเดียขามาอายันละแต่แม่กลามาอีกูยินเนกลิมุยเด กะลีมายาวจ้าลีอพอเพื่อตัวอุตยางาเอริกะลีกูแต่ยันอยู่ลุกนั่นเมย์ปีทาราแต่ยันอยู่ลี่ฮะมวยสากเรกาเบก้าวสวามจะมาจีนั่นไล่เวกูยาวเจคามาลีซานาพีจีบีรอเตซองตัวลีโรเร่จ้ากะเตซองตัวเรตามีดว่าชูโจมียาเซกังงูจีเร่ถ้าจังเชื่อเมสุจีบีรอลีเน่ทบไปเลยตะลงสาเชียวชาวเจ้ามาอุเซงอเบทบไปตัวลีโรเร่จ้าที่เอากะลีซองบีเรคามาก้าวสวามจะมาลาบี ขณะกูมาเลยยังอาจจะดังปูบีรอพูนบิวลาเร่จะตามวยจะตุยล้างสุเรศกบงได้ปูบีรอลาลาเร่อะลามาเช่นจะมัวแต่สไลเดคามาโรเนียตุไรงะเนียลาเอาเมลาเร่เมกะลีจะอุปยตัวลีโดเร่อเพจีเดียวเทกุลีแทชาจุนิยากูมิชูเซเนดะไม่มีเลยอะลงลงเมลุสองแพชาเกนุยกูเชงกยาชาเกนอาลงลูลูฮะจอลาจีเยจารีพเชนิดา มาจ้าตาเรอสงมาจ้าฮะเทวันจีมาอลลลลลจังตัวปีรออัตนาขยาทอลาจีกะให้กังวะอลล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 ล
ကျောင်းရှိတယ်အဲ့ဒီကိုပန်းသွားပြီးတော့ကတ်ကြမှာဒီရွာရဲ့အပြောဆုံးနေရာအဲ့ဒီနေလေးပဲကွာမင်းလေးပဲကျောင်းဘူးတဲ့ရှိအောင်သွားကြရင်သွားပေါ့ကွာကျွန်တော်မင်းနဲ့အတွက်အောင်ပါတရားလေးရွာဆောင်ချောင်းပြားစီကိုထွက်ခဲ့တယ်ချောင်းပြားကိုရောင်းလေးရှေးတက်နေတယ်ရှေးမှာပန်းလေးကန်ထီရောက်နေတဲ့အတွက်ကြောင့်တဲဝိုင်းကြီးမှာရာလုတ်သမားအပြူကျော်၃ရူဟာချောင်းတစ်ဖက်ကိုကူရင်အခက်ကြုံနေတာအောင်
ကျောက်တဲပြီးတော့ပို့ပါမယ်ကျေးဇူးပါပဲတော်ကြီးရေဒါကြောင့်အောင်မတယ်လေဖနက်ကိုချောကရောင်းကိုမြအောင်ကြိုက်ဒီနောက်မဆွားဆိုတဲ့မိတ်ကလေးကိုပွေချောင်းတွင်းကိုစင်းနေချောင်းရဲ့လေမှာငဖေရွက်ပင်အုပ်အုပ်လေးတွေပေါင်းနေတာအဲ့ဒီအပင်လေးကိုလွန်လာနဲ့မဆွားဆိုတဲ့မိတ်ကလေးကဟိုကောင်မနကဟိုဘက်ကမ်းမှာကျင်းနေပြီဒီပင်လေးကိုကြော်ရနဲ့ငါတို့မမြင်တော့ဒီချိန်မှာကိုအောင်ပါရင်ရငါ့ကို
ဒုတိယပွေရတဲ့မင်္ဂလိမှာမနောဆိုတဲ့မင်္ဂလိမနောကိုလည်းထားခဲ့ပြီးရနောက်ခြားတစ်ဖက်ကိုပြန်ကူလာပြီးဓွားကိုဆွေကနေပွေလိုက်တယ်ဒီနောက်ချောင်းထွင်းကိုဆင်းသွားရငဖယ်ရွက်ပင်လေးတွေကွဲတဲ့နေရာအယောက်မှာအာမရင်ကြီးကဓွားရဲ့ပါလီကိုနားလိုက်တယ်ဒီခါဓွားကဟိုနှစ်ယောက်မြင်သွားလိမ့်မယ်ဟိုနှစ်ယောက်မမြင်ဘူးဆိုရင်နန်းကျင်နန်းပေါ်လို့ပြောလိုက်တာပေါ့နော်ကိုအောင်ဘရင်ရို့ဓွားချက်တယ်ရေမျောကန်းတင်ရင်နော်တခြားကန်းမှမတင်ရဘူးဓွားကန်းမှပဲတင်ရမယ်စိတ်ချဓွားဆိုတဲ့ကန်းမှပဲနားမယ်အဲ့ဒီမှာပဲတင်မှာကြလို့ပြောကနောက်တစ်ချိန်နှံပြန်နေဒီနောက်သူတို့နှစ်ဦးဟာငဖယ်ရွက်ပင်အုပ်အုပ်လေးတွေကိုလွန်သွားကြတယ်ပြီးတော့မင်းကလေးသုံးဦးကတော့ရကြောင်းပါဝါဆိုပန်းတွေတွားလူမှာကိုအောင်ဘာတင်မလိုက်ဘူးလားဒီချိန်မှာပဲသူတို့စီကလူသုံးယောက်ရန်ပောင်တမ်းပြီးရှောင်းလာတာလူသုံးယောက်နဲ့အလဲမလူမှာလေတနက်တလောက်ကိုပခုံးမှထမ်းပြီးတော့ရှောင်းလာတယ်သူကတော့ဒေါ်လာကြီးရဲ့သားဘုန်းကြီးအောင်မတွေရဲ့ရင်ဝါစီကိုတနက်ကိုချိန်ရလိုက်ပြီးတော့ဟဲ့ကောင်ရေမျောကန်းနေမင်းကလေးတွေကိုဘာလာနောက်ဆက်နေရလဲပြစ်လိုက်ရမလား
ตัวน้าชายนี่ยามเขาเบาจะมารู้ทำกูไหนหรอกกูยี่ปีแล้วบ้าฉันมาบูวานเนี่ยกูพูนี่เองเอามาก็มาชาชิลูที่ก้าวไปกันเช่นนี้เลยเนี่ยเขาล่ะเบย์เบย์ทานาแม่มาตีเลยชิมยอแกนเดียวล่ะเลยดูอย่างเย็บปงจงดูอย่างอุจันลิวส่งเราเนี่ยอุจันลิจันเนี่ยส่งใจให้จันลิวสั่งอัตชินี่ยาละบ้ามาจะมุ่งชี้เองเฮ้ยก้าวเอามาเลยน้าเล่ไปรอบยาที่ก้าวมาเลยเนี่ยไม่มาเลยยาวใส่ชาบะยามาเลยเบาเจ้ากันเลยเล็บยามูบาเบเจ้าว่าดีว่าเย่ปงจงดีว่าจุยทางลงอัตชันเนี่ยสราเวลขมาเร่ทำไมแม่ดีว่าเย่ตัวเราไม่เข้าฟูฉันมัวมัวเนี่ยที่น้ามาอามาจริงฮะลาลาได้น้ากูเปลี่ยนตัวลีโอเร่จ้าเอริเชียกูมีเลยสมกังลงในด้วยยังยืดจ้าลาเร่มโนว่ารอจ้าตัดตาไหนจะน่ากูวางบ้านอีกคำยาตนาบาร์เร่ฉันตัวมาบอกที่น้ามโนเนี่ยไม่สอนรู้กันจ้ากูชอบมองคอตัวจ้าเร่ยันในเอ็งเอาเปลี่ยนเอาได้ค่ะจ้าก้าเอริเพียบเดียวพากันเพียบดูอุติยังเอาเปลี่ยนไปรอเปลี่ยนไปเลยงับยาลียาไม่จีไม่เชื่อเพียเอาหน้าแข้งเอาตัวในไก่เลยยาป้องยืดตัวรีทันเลยดีน่าเอาตัวจะเข้าไปรอปูนี่ปูนี่มิงก็มีเตี้ยนตัวในวิวกว่าอาม่าพ่อมาเสียงยังไม่เนี่ยเอริก้าจะนอนกูรันตับไหลมาอาม่าหน้าพูมาจะนอนตัวไปรูปไปนี่ตัวนี้ก้าตัวหน้าพูมาตัวรีซีจ้าลาเซียเม่จะรู้จริงว่าไรลีโดเลยอามาเรียจ้างเอาเปลี่ยนเอาใช่ไหมมามาแก่งแก่งใช่ไหมข้าวเสียยาวเนี่ยจีโอจีอพาวเลยจ้างเอาอย่างไรอุเซงอามาเรียงูจ้อยจ้างเอาไม่ยาวพูลากว่าเหม็นยาลาโซลาจีลาทีกาอามาเรียงาเชียบยาเคยเชียบยาเดียวชาวทางไรเดอุเซงลงสวนสิโดตัวไรเดจ้าตัดแต่อันไหนจะน่ากว่าทีกาสวนนี่ละจ้าบีอามาเรียทารีไม่ไล่ป่าเรากว่าเหม็นดูข้าวเสียจ่ออยู่ไรกว่าห้องมาสร้างไรเปล่าแต่เราพยองได้ด้วยข้าวสวยจากกูมีชั้นสวนสานี่อุปสรรคยากที่ส่งเดียวเงินพยองจะมีเยี่ยนแต่สวนในด้วยนี่แต่เราด้วยนี่ไปรอมาจังตาลาอูไม่ห่ายังยังด้วยปากการอเสียชายาไปกว่าสวยล้นล่าเลยกลางนี้จะนี่ลืมยาที่อุชยาแม่นี่ยาวยาวเชียวตามาเอริคำยามากลางกลางมุมอุชวารามิวชิดเลยไม่ด้วยเปลี่ยนมีอุชวารามิวเลยชิดกว่าเอริด้วยเมงูเสียกลางนี้กูเคยปีนยาต่างเต็มไปยาวมีไอ้เก่าเนี่ยอุปสรรพยาเอริกาอุปสรรเลยนับบุกเลยอยู่มาชีเย่ตัดเชงลงสวนในเมจีเดปู่ละเวดมาห้องจีเดอโก้จ้างโอคนลาบีเอามาเจงโอละเวดเต็นจ้าปียังไม่นอนมูลีโดเร่ชาวลาแค่ก้าวสวนลิจันเต็นจ้าปีไรยาเอามาเดียวงับยาวาก้าวสวนจันไขมีเนี่ยมาอยู่อย่างละเวดโก้ก้าวสวนตัดจันตัวจ้าเร่ยาตาจ้าวยาที่มาชีเย่พยาป่วยรอเจ้ามาเรียกมาสีกาสียันด้วยพยาลูจีวิกาช่วยยาละเวียนมวยกูเทลีเดทีข้ามางับยาโยอามาเจมาวิ่งเอาเชียงยันด้วยสียันเปิดตัวจ่ายงับยาฮาตู้เย่เอเย่ดันเน่ปูสวยลีเดอามาเจมาลีลี่เอาปูลูเรอแลนลูเวมาปังวิ่งยาเรอามาเดเน่พกลาซาเดเชียงยันทุ่งตาจ่ายปัตมาจีมาบีเกมาอามาเดียพกลากูดูเบียนเน่คงได้ลายบีร้องเบียนจ้ามาเนี่ยนากูจะเล่าเน่ตัวลายยาพกลาเย่ประสานเตรียมาตัวรีทว่าจ้าบีตระเล่ไม่มีตัวลีโร่เลยถ้าจ้าอามาเดียจะก่อใจแหลงูยาลีโร่เลยปู่ลาเวสียาจีมาเลยเปียวเมียวเปียวเมียวพี่นี่ละเจ้เทมาอัชเวมยาส้มเนี่ยนาไปเชิงอารอจ้าตาพี่บีเลยมิสไซกูเอาบ้านเองอยู่จีซ่ามาโอชาวจ้าเลยปีตายเนาะกูลองบอกกับว่าเลยเผาเส้นดาวเดนี่ยาบีชาวจ้าชอชอเร่ลุงโยจอสุรากูเอาบ้านเดลลุงโยเปียวระเนเน่เต้ไล่ตาบีไล่เลยชูไล่เหอเอาบ้านเดจีเซมมาเซนลาเรคามาปริตาเตชูกาและสามีปีจารีมาสวานเนมโนรัวเลยแปลงรีปีจารีจวารโรชิกามาโนยูลาเรจาวยูแปลงรีดบุญกูเอาบ้านเดียนามาเนี่ยปีไล่เดจวายันนิยูกากูเอาบ้านเดจวาปีเยจาวแปลงรีเต็งทานอ๋อที่จาวแปลงรียันดีสุนันตัวมาบ่กูอ่านบ้านเรียนนั่งลงตาเรียจำเป็นเรียรอเป็นเรามาอยู่นั่นทำมาไม่เข้าเบาทวายจะรูปย้อนไอเดียด้วยทวายยันนาลีฮะนี่ยันตัวลีโดเรอุซิฮะจะเวียนยูบมาชีทักอาจะอุทัยมาอกุญญาอ่านบ้านเรียนโอปูเบบีเซนันที่สุยันซีเซนเปลี่ยโดเรอ่านบ้านเรียนตู้เย่มาชีเดเองโอวิยาวิสาริโกเอาเฉดเดลกันไปยันเนเซนันที่สุยันด้วยอันลุบยันเต็งจังตะจังโอเจียงกาเตยงลีโดเรที่นั่งเซนันสามีเวกโอเวนที่ยาจะเนเทเนไปอ่านยันตัวเรทีกาอุปสงฆ์ยังคงมีบทมาชีทักการเดินทางมาอากุญีตามไปรออามาเจงูช่างงงงบุทักการตัวปัญญาติยูนายสิเซนจังลีเดอามาเจียปัญญาติยาตัวนี้เซนจวีมาจวานเอ็มจุยานเอ็ดวะย้าสวาลัสต์มิลีเดจวามาเลยมาจากคณะอามาเดินทางงูสายลิชีเดอามาเทียเลยจ้าจังงูมาจากคณะสาบยังลีเดชีเดสารีอามาจ้าบ้านบงลีเอเซนตัดเย่ยีเทนไลเด
จากตัวมาไอเดนปฐมานีอาบีเอนาชาวตะเข้าเปียลารีชาวเปียลใช่มาจะเป็นบีเต็มอกรมในตะเข้ามาลีลาตุรียากุยาลารีเป็นเลยเดมาสลีปเจียมามาเต็มแบบยาวเพดีวาวยาวลายลุดยาวชีเอลูจ่าตีเอด้วยลายลีลาจ่าจะนาเพียบีเดและสาวในเปียจ่าจะเป่าในใหญ่จ่าเต็มอไลลูกาไลไหนจ่าเท่าแขนสาวรียีปีตัวจารีดาวจ้าที่ยาเรปูนิยาลีลายพเนตัวยาวด้วยสองบีเอามาที่ยาที่วามาจะได้อายะตาอเชนเพียวในตัวเพียจ่ายี่ที่กูยิ้มมาปีเดด้วยตัวปีหยบย่อจารีตัวยามาลีลายพเนกาและมาแข่งกีบาจีพาลูเนสวยนอเอริลีลายพเนกาเอามาในในตามาโฮจะชาตัวยาตัวยาได้ในบาด้วยสองเอามาในจางงูเมียท่าจาวีดาเพียจีเอริยามาชีเดมีบาเมกเลรีเนเชมพิวในเนกเลรีกูดอลลาจียาเชมพิวปีอลูจิตคูจันบารีအလုမန္တကိုရှာလုတမလေးရင်းနေတဲ့တဲဝိုင်းကြီးရဲ့အရှိကွက်လက်မှာထိုးပေးတယ်။အဲ့ဒီအလုမှာငတလာပေါင်းမဇလီပူဟင်းစုံငံပြားရည်ချက်ငဖေတုပ်စရာတွေကိုကျွေးမွေးပါဖြစ်ရာအဲ့ဒီအရာတွေချက်ပြုတ်တဲ့နေရာမှာအောင်မရင်ကိုတောင်းဝင်ပေးလိမ့်တယ်။အောင်မရင်ဟာအဲ့ဒီအလုတွေကိုတအူးတဲ့ဒိုင်ကန်ပြီးတော့အလုပေးတာ။တဲဝိုင်းကြီးမှမိကလေးတွေကဝိုင်းဝန်းပြီးတော့ကူညီကြတယ်။နေုပ်သေးထောင်းသူကထောင်းကြတယ်။ဟဲ့တွာကိုအောင်ဘားတွေကြီးတရားမနက်ခရအလုလုံနေရာဘာမှမစားရသေးဘူး။စာနေရောပေါ့။ထမင်းကြော်တကံလောက်တွားပြီးတော့ကြွေးပါဟေတနာပါရေကြွေးချင်တာပေါ့ဟေဒါပေမဲ့သူများတကာကတော့ပြောမှာပေါ့ဟိုကတော့သူ့ကိုချက်လိုက်ရတာတုံးလို့သူကတော့သူများပြောဆိုခံမှာကြောက်တာနဲ့ထမင်းကြော်လေးတကံတွားကြွေးပေါ်တော့မရအောင်နော်ဇလို့ပြောလိုက်ရတွားလဲမတတ်တာတော့ပဲနဲ့ထမင်းကြော်တကံကိုထဲအောင်ဘတဲ့နေကိုတွားပြီးတော့ကိုအောင်ဘတဲ့ဘာမှမစားသေးဘူးမလားထမင်းကြော်လေးပါလေးစားလိုက်ပါဦးအောင်ဘတဲ့ရဲ့မျက်နှာလေးဝန်းပသွားလေတယ်အဲ့ဒီအချိန်ရကိုမြင်သွားတဲ့ပုံကြီးကအဘတဲ့လေးကိုရောက်လာပြီးတော့ဟဲ့ကောင်ပုံကျုံဟိုမှာတန်စီဝိုင်းစင်လုံးချထားတယ်။ရှင်လောင်းတွေရေချိုးဖို့ရေခတ်ထည့်ရမယ်။မင်းအခုတက်တိမထိတ်သေးဘူးလား။ကျွန်တော်ဒီမှာငါတလောက်ပေါင်းနေရလေကိုဘူးနေရဲ့။ဓာရီပြေးပြီးသွားလို့မရဘူးပြက်သွားလိမ့်မယ်။မင်းကငါ့ကိုပြန်ပြောတယ်။စင်ကြယ်ပေးရဟုတ်လား။ပြတ်တက်ပလိုက်ရမလား။ဘုံဒီနဲ့မိုက်ပေါ်မိုက်ဖက်တငယ်ချင်းတွေဝုန်းကနေထလာကြတယ်။ဓွားကမကြည့်ရတဲ့အတွက်မျက်စိမိတ်ထားတာ။အောင်မတရားလေးမိမိကိုချိန်ထားတဲ့ခြောက်လုံးပြုတ်ကိုလက်တစ်ဖက်နဲ့ပုတ်ချပြီးကြံလက်တဖက်နဲ့အဖြောင်ထိုးချလိုက်ရာအားပါတဲ့အတွက်ကြောင့်ဖောက်ခနဲမြည်သွားပြီးဘုံဒီရဲ့မျက်နှာဟာဓာတ်နဲ့ခုန်လိုက်တဲ့ကဲတို့ဟက်ခနဲကွဲကပလက်လန်လေးကျသွားလိတော့တယ်။ဒီခါမှာအောင်မရီဟာကြနေတဲ့ခြောက်လုံးပြုတ်ကိုကောက်ယူကြည်စံတွေကိုတုံချလိုက်ပြီးတနက်ကိုအဝေးကိုလှုပ်ပလိုက်တယ်။ဂျလိုပြက်ပြီးရဲ့နောက်လက်ခမောင်းကိုတဖြောင်မြောင်ခတ်ရေမျောကန်းတင်အောင်မရီနဲ့ဟိဘသူရှင်အောင်မလဲဂျလိုစိတ်ခေါ်လိုက်လေတော့တယ်။များမကြမီမှာဒေါ်လာကြီးဦးထောင်းနဲ့တူပလိတ်တွေရောက်လာပြီးအောင်မတင်ကိုဖမ်းဆီးတယ်။တို့ရမှာပြာသားချောင်းတရွာလုံးကအောင်မတင်ဘက်ကနေဝိုင်းဝန်းပြောဆိုကြတယ်။ဒဝယ်မျိုးမရှိနေသေးတူဆိုရင်တော့အောင်မတင်အတွက်အခမဲ့ရှင်နေလိုက်ပြီးတယ်။ဒါအပြင်ဘုံဒီကိုတနက်ချိန်မှနဲ့ပြန်ပြီးတော့တရားစွဲလိုက်တယ်။ဒါကြောင့်ဘုံဒီလည်းဒဝယ်၆ကိုဝင်သွားရလေတော့တယ်။အမုတ်ကိုရုံးကိုဆင်းဆဲပြီးတော့တင်တဲ့ခါမှာတော့အောင်မတင်ဟာမိမိတက်ကောင်မိမိကာကွယ်ချောင်းထင်ရှားတဲ့အတွက်ကြောင့်တရရသေးလှုပ်လိုက်ရတယ်။ဘုံဒီမှာတော့အချုပ်ခန်းတွင်းကိုဝင်သွားရတဲ့ပြိုင်နဲ့တည်းအချုပ်ခန်းတွင်းမှာလူစိုးလူတွေကဝိုင်းဝန်းထူထောင်ထိုးကြကြတယ်။အဲဒီသူတွေမှာဓွားရဲမောင်ငပြားရဲ့အပေါင်းအသင်းတွေဖြစ်ကြတယ်။ငပြားလေးရလည်းအရွယ်ရောက်လာပြီဖြစ်တဲ့အတွက်လွန်စွာထားကြိုင်တဲ့ယောက်ျားသေးတူဖြစ်လာလိတော့တယ်။ဆိုရဲမိုက်တယ်တည်တယ်။တခါတရံလူရဲမှုတွေကျွလွန်နေ၊ဓမြမှုတွေတောင်ကျွလွန်ခဲ့မှုတွေတတ်သိမထင်ရှားတဲ့အတွက်လွတ်မြောက်နေကြတာဖြစ်ပြီးတယ်။ငပြားရဲ့ဓမြဖွဲ့ဟာကြီးထွားလာပြီးအဲ့ဒီအဖွဲဓမြအတိုက်ခံရခြင်းကိုအဲ့ဒီရက်မှာပြတောက်ခံရတယ်လို့ခေါ်ကြတယ်။အောင်မချင်ကတော့သူနဲ့ဆက်သွယ်ရတဲ့ဂျပန်ကုမ္ပဏီမှာသင်္ဘောလိုက်ရန်ရှောက်လာတင်လိုက်ရာအဲ့ဒီကုမ္ပဏီကရှော့ရှော့ရှူရှူအလုပ်ခံလိုက်တယ်။အစပထမမှာသင်္ဘောပေါ်မှာထမင်းချက်ရတယ်။နောက်မှာအချက်ပြဆက်ကိုရရတယ်။ဒီနောက်ပစ္စည်းတွေထိန်းသိမ်းရတဲ့တာဝန်ကိုရပြန်တယ်။အောင်မတန်လေလွန်စွာမှစူးစမ်းသည့်ဖြစ်ရာကုမ္ပဏီမှာကျင်းပတဲ့စာမေးပွဲတွေကိုဖြည့်ဆုံးရင်းနဲ့သင်္ဘောကပတိန်ရဲ့လက်ထောက်ဖြစ်သွားလိတော့တယ်။အောင်မတင်ဟာဓွားတန်ကိုငွေတွေပို့ပေးတတ်တယ်၊ပစ္စည်းတွေအဝတ်အစားတွေလည်းပို့ပေးတတ်တယ်။အောင်မတင်ရဲ့ဝင်ဝင်ပါလေအလုံးကိုကောင်းနေပြီးဒီအချိန်မှာမြန်မာနိုင်ငံလေလုံးဝလွတ်လပ်ရေးရသွားပြီ။ဒီလိုလွတ်လပ်ရေးရပြီဆိုကမှနေရာတကာမှာရောင်စုံတောင်းချမ်းသူတွေပေါ်ပေါက်လာတော့တယ်၊ရက်ရွာတွေမအေးမကျန်းဖြစ်လာပြီ။ဒေါ်လာချီတို့မိသားစုမှာရွာမှာလုပ်ငန်းရှိတဲ့အတွက်စွန့်လို့လည်းမသွားနိုင်နေရာတီမှာလည်းတထိတ်ထိတ်ဖြစ်နေပြီ။ဒီနေ့မှာပြာသားကြောင်းရွာတွင်ကိုတနက်တွေဖောက်မြင်းကုတ်စီစီးလာတဲ့သူတွေဝင်လာပြီးတရွာလုံးကိုစီးလီတော့တယ်။ခေါင်းဆောင်လုပ်တဲ့သူကဘူပြားဘူပြားဟာဒေါ်လာကြီးတို့အိမ်ကိုတနက်ဖောက်တက်သွားပြီးတထေးဦးတောင်းကိုမိကန်တက်တာဖွင့်ခိုင်းလီတော့တယ်။အတွင်မှဆင်ရွှေရနာတွေကိုအိတ်တစ်ခုအတွင်မှတွေ့သည်မစာကျုပ်စာရန်တွေကိုယူတယ်။တင်းယူလာခဲ့တဲ့စာကျုပ်စာရန်တွေကိုကြည့်ပြီးတော့ဒီမှာဒေါ်လာကြီးခမရဒေစာကျုပ်တွေနဲ့ကျုပ်တို့အဖိုးလက်ထက်ခရီးယာပိုင်တဲ့တရက်ညိုကုန်းကြီးကိုတင်ခဲ့တာပေါ့လေ
สาเจ้าเดียร์เลยพายแมงก็มาดิวเจ้าดอกมะม่วงเก่งเลยก้าสั่งเลยยาเลยอาจุยเลยเจ๊ก็มาเจอนายมูอะคุรอเจ๋วีกลับไปเลยด้วยข้อละลายเจ้าดอกเพียวในสไลเน่อะมิวมิวพมงโลเคจาระอะคุรอเจ๋วีงับยาสลูเจ๋วีขมยาลูบานดีสาเจ้าเดียร์นากูไล่ตัวจ้าเจ้าลูกสาวก้าอูดาวนูเนียสลังโอมีบ้างจวงโอเปียเทลายลีโรเร่ เทเทมาบีงับยาเยตเวริกาทวีตัวเรปูนิโกเล็บยันโจดูพานารีงับยากะปูนิโกมีเนาะมะโคมะขันพยองไลเดคอบูนิบาลาชาวลองพิวเลมาบาบาลาชัวมามีโคกันนี่อะไรอภิเอมชีเรอามาเรนิวอันนั้นเจเน่ป้ายเดเฮาล่ะอะคุรอโกลูยาโรเมงับยาเรยาเต้าขยาบิดามาปีโรทะลุสุกาอามาเรนตัวลุสุกาเบเบนยาบีปากุยัยชารีดีนาวนาโกสุดาบีปูนิเยนับปูโกชาวลองพิวเนเชมปีโร ง่ามาอภิวเลี้ยวมาเรียนเจเน่กลิ่นยาเราหงุดหงิดเสพไปเปล่าเต้าเปลี่ยนบุรีไม่เล่ายังมาเรื่องชีตีลากว่าอะไรด้วยง่ามาด้วยละซาชีลาเต็มไปหมดทะลุสุกานับผู้ใดในกูเช่ชาวลองพิวเน่ติดชายดอเร่ปูนี่เนี่ยนับผู้มาซีจ้าลาเร่ตัวริโก้และชาวนี่เนี่ยตายอยู่ตัวยันนับผู้มาต้องไล่เดดีเช่มาจ้าหาสบินพายาเน่ปีลาไปหมดมองลิบยามาเล่าเน่มาเล่าเน่เมนเดียเมเดนสุรามาเล่าผู้เนาะ เอริกางับยาหาตัวยันนับผู้มาตัวริโกและเนตเตอร์ปิโรตัวมาจ่ายยันนับผู้กูตัวไล่เดจ่ายเลยประตูมาไม่ได้ไหมเช่าเมื่อชาบิโรงูลีโดเร่ที่นางับยากะอะมะมังูเน่อะมะด่วนละซาเชบีบีทะลุพยองไล่บีตัวยันลูรีปากูเลยกะเฮกะที่กาวลางูของว่ามาไม่ทันเน่เป็นเลยเรม่ามีอะไรจ้ามาที่กาวเชี่ยมยอแกเน่พิจารณาทะลุพยองไล่ยางับยาเย่ลูรียาเล่ปูนี่เย่ลางูมาบีเป็นเลยเย่จ้ามามีอะไรจ้าอุโยเร่ อาบ้าที่ยาสวยเนาะตอนนี้ใจในเต็มอะไรเขวารีตัวไล่เขยเต็มอย่างไรเด็กขามาปีตาเจ้าอยากกูจะเข้าไปยืนลากีบารีอาต้องสวยมาชีเรด้วยงูเท่าไรปลาลารีปีตาเจ้าอยากกูยาวใจขามามีเหล่าขยันเองจะชูกะปีนไปดอกมาเศร้าในเนื้อด้วยก็ไล่ตุยเพียงเนื้อตุยารีปีตาเจ้าเดียวแล้วงะปีตาเจ้าเย็นเอาสองกันจะมากูเอาบ้าเรนูเปียวปีรีงับยาหาชัวกูเว้นสีปีรอดอลลาร์จีโรเองกูมีโชว์บง ดอลลาร์จีเอต้าปุ่นี่เนี่ยนับผู้กู้ชาวลองพิวเนี่ยเปิดตาเป็นเลโก้มีอะไรปุ่นี่กูอายาไปอาเปียวปีจาระจ้าวเราเอาเลโก้เข็ดเดวันจีมาเลยมาชีรบาจีเอาว่าเรนจีพิจารณาโก้จ้าเรนจ้าจีจ้าหาจ้าเป็นลีกูคูอภิรัลลาปีเอาจุเร่ปีรอบเนี่ยยี่เรศีจ้าลาบีอาจารย์ควันี่ยังเด่นอ๋ออาจารย์ปามูด้วยอาจารย์ควันี่อาราบอจ้าเย่ จะลบยอบไปรอจ้าไปเหตุจ้าอยู่เป็นลีกูจะอยู่ที่ยานั่งอยู่ปีนาตัวนี้เกเรอุจเลยจังหัวตัวลีเลยจังมาจะอยู่ที่อพาร์ตเมนต์นี่เลยอพาร์ตกับอาบาร์เองงมยานาเน่ไปเลยอาบาร์เองเอาตัวเราด่าเจ็บยาริอันยาจีปาลาเรมาเฮาลาปาบาร์เรอพาร์ตเจ้ากับพามามาต้องสวยเวเน่อพยอบาลเลมาไล่ผู้อายาเลมาตาผู้เจ้าสีวันลาเรงวยาเจ้าแย่ภาษาเอเทลเดินไปรอวันลาราเวแต่เช้าทำมาตัวเอาเลยป้าต้องเสียชีเลอาบาร์เอง ลูไรงวยชาจะเด็กกว่าทำไมแม่ลูไรงวยอมแย่มาเล่าตาฟูเอริมาเสียใจไม่สวยสุดอะไรเล่าราวไปเลยอามาเดจะคุยกับพี่เมย์ไอพังลูรอเสียมาเปียงไหนเนาะโจมยาปยาตาจังอย่างเลยมีหลังเบียนเพื่อตัวบีกว่างับยาเราเสียไปเราต้องใจหนีเราไม่ฮีตัวพามุกรันนี่เลยเท่าท่าบีบีมีอะไรใช่มาเราโจเซนแต่ยาลีเมชเน่แต่ยามาเลยเตยไปเราปูเว้ยไม่กังซามีมาเข้าเบาลูกชะนาวลูกเจนนี่แม่กังซาลีบ้ากังนาสุราอปาทา ยาตาจางจีชินีตัวยี่งับยาสุรเนมเลชินีออกมาว่าอามาเดย์อภาสุรเดียวจี้อะเสียลูกเดียวมาเทนเนาะเมื่อชาลาเรงวยเนสลีตจีอัตเลวทาวาเมกว่าเอริสลีเอนเนมเลอามาเดนโลปิยาเมสลีจีเตปิเดคามาสลีปิมานเมรังอัตเมยีเนกว่าเมมิโอลาเรียนจะจิ้วเวกับพี่ใหญ่ทลายจะเนต้าเอกเรนเดชามาอามาเดย์ยังเช่นตานิยาเมกับลีเป็นเลียงอะไรหนุ่ยเดมาอามาเดย์ยังลุลุนิยาเม อาการสองจะมาไหมดีน่ามารออามาดีฮะจวนเจเนียนเชนวยเน่สลีดสีกูตีสาวเดย์ปีสีตัวเรขามาสลีเอ็นนับปีมาตูมิโอลาเกเรียนเจจิกูว่าอุเนสโอลัยลีโรเร่สลีจีทายนิกาอุเซลีอุปยญาธรรมตามิกูสลีปอมาส่งกันลีเร่ส่งอูทว้าป่าวเวชาลูตมาลีริกาลายเอาไปรอบเปลี่ยนเซนจาระสลีปีเดขามาตัดสัญญาโกกันแลนชาวาลีโรเร่ กันแล้วยาเรียกมาสลีอารมณ์มาเรียกเขาอยู่บีนี่ก็สาดเจนไปอ่ะทว่าไปเอริกเข้ามาอังบ้าเจนเลยไล่ไปอุซเซนเลยไล่ไปกันเลยสลีบอกมาบีกวนลุงดูแต่จีลูกเขาเร่มาเลยมูอุลาทว่าด้วยส่งกันไปอ่ะอเมียวิจารี
Nhiệm vụ của yêu đề khả mà khi đề rì gông đề rì gô trình, sáng gông ngô khâu máu lì rô rì. Khi đề đại ngà, áo má trình bia nà bì lù, á bì dùy dò chà lì rì. Sá lì thật đề khả mà áo má đề ngà, mà lì mù phía nè đào nguyên yuà rì. Mà thuần mì mà phía nhà sư khu rì, sơn ưu bà gâu đà gà thà rì gô yốt đề, sơ nì tật vò rì gông nhật rà bù rì, tù yê xìa ưu lạ thuàng lô khe rì đài, tì sông xóa lâu lì rì. But a mara kao sali tate niyama, de wine zima yalo the mali ri alongo kosangiri. Eri tema dwale bari, dwa damaga, dwaye pake utiyanzi de bari. Data, ne danza, piagwe dori, tenetai gayorama amate sali tia, depend the ambiro wensaga, no tala gavi pibiri. Eri kama, mama gang gansima de yozi apale balagiri. Amati, menkulo lonai now, amyenelo korigua.Naha amyene turi, tandare turiu, kayuta sai jimiregua. Throw out a tadurin amadu. Ma amyen grearuwe, amyen bidaluwe, that's why lansani de zari. Matanda king gregua, tanda bidaluwe, pioshreni mo yaregua. Sone de muyamadu yau. Eri taka, throw aluma, dunyini de tapegui. Gangaunis ra tusanegua. Gansome tusio maduau. Gangaunziha, gangaume lucio velara. Gangaume luale shrimpianide.Amen, we need Jinny Day, can so Tihale Telobe, can so met Luris Yube Dora, so many a duri, Tiamia Simet Duris Yube Dori, every taga, Mado da Sata Sina Mobuno, Aloma Dwabiro Dunida, Narako Majanaga, Amadi, Amyami Sobiro Yamapilino, Sabiro Josayaome, Yada down to Yaloma, a tadas on Pione, Mazinaneo, Tanenda Nezi Deneloma, a tadas on Lupian Loa Magua.Biro, Mintabare Sure, Dwasure Miglu, Latame, Cancananazigo, Latame, Naruku Atem Bizanaga, Biata Tama, Mene Dwanibu in Sawame, Sawyale, the Taniama Masane, Milan Biro de Dware, Udang Dolazio ne Iniama Sap, the Roma Musaga Mashiro, Dolazio Duma Dioga, Every Niam Yatara, Every Gamalicia, Bian Biro Webogua, In Saw Bisuile, Bele Bago Le Biro Sap, Belea Mia Misui, Mia Siaveligua.Now, Biro, may I come out so dore, the yenu gonga, a coo adolio pianibi, dota navy, they are sipu y gong gong loba, Miss Rita, kai kai long long demya, Nizi in Tanama, shall you gua, Sharani, a lota marionga, the yenu vini, pian biro sayame, a long gong at the yenu gua. Sarema daburi, Aban dera, the yesura, Tamula matiba gua. Tello apaga, biobianilla, Usinlega, Titin and Eddie, biol like little re.DOG upon yet Jesu down, Dolati near how Milan Pientigo, Almaden in it with your dolly day. Webby and out near Dante, Banaya Tenrigo, Ubsing up in Timiani. Alonso ascended Tete Kama, Almadina, Bito Gata, A Bonsa and Abbey, Bele Bego, Mena Mutari, Nata in Lalali de Longo Sunlade. Diet Napusi Mali, Juliane Bulotari, Dabu Boni de Wingo Gatara. Ama, Piazago cana swap Bulodi.Every Piaganema, Ubsaya Bonle Tatari, Doyesia Pikeburi, Male Mu Ula Tongye Bonle Tatari, Dania Maro Dioti upon your bonle Tatari, Todu, Mimigo, Lawi Pina, Denza Bigidi, Baula Witsia Dia Bonle Tatari, Piaga Awewa Napuzi Maro, Bodan Dranangisami Sure Saranguli, She Tali Dore, Every Ingo, Adam Mumune Dona Zagondo, Dangaro Ria, Almadia Piagango Timon Zagone.The name of Pony Dango Yoni DOG Apaga. Almadi, Zile Ziwabi, a delone gong out by Simi, Zana de Kue Shiori, Araga in our pubuwe, the gallo in our pumelo seguinely, Drasore Miglio with Butanegua, Duale meo Doromita Shibon Yari, Miale do Dorosuela Boyari, Menoni Yang Yabi, Shaltalimia Moyeno, Alba Dwalu da Neme Bilai Birohi. A now ye case Asuro, we be of you in Abetelime, Uzem Bureau Bau.ဒါပေမဲ့မင်းတယောက်တည်းတရားမဲ့ကိစ္စကိုတော့အချိန်ရတဲ့အခါမှာပြောပြရအောင်မေဒီလိုနဲ့မေအောင်မတန်တဲ့ဓာတ်ရုံမင်္ဂလာဆောင်မဲ့ရဲ့ရွေးချယ်တဲ့ထိဖြစ်လေပြီတရုတ်ကြီးအဖောက်ကဒီနေ့ကငါတို့တရုတ်ပြက်ကလေးမှာမြင်းနေကွာမြင်းနေမှာအိမ်အောင်ပြုတဲ့သူတွေဟာတာသမီစောစောရတတ်တယ်လို့ရှိလူကြီးတွေကပြောကြတယ်ဒီလိုနဲ့မင်္ဂလာရက်သတ်မှတ်ပြီးတဲ့အခါမှာမင်္ဂလာမန်းနဲ့ကြီးကိုထုံမင်္ဂလာဆောင်ကျင်းပလေတော့တယ်အစအစအရာရာကိုအကွက်အုပ်ဥညို့လို့ခေါ်တဲ့ဆယ်အိမ်ကောင်ဥညို့ကိုအောင်မတင်ကတာဝန်ပေးထားတာအကွက်အုပ်ဥညို့ဟာဒဝဲမြို့ကိုတက်မင်္ဂလာဆောင်စီကားစီရန်အတွက်စိုင်းတဲ့အငိမ့်ကို၅ရန်နေနေကင်းပိုင်းမှာစိုင်းတဲ့ဧကန်ပြီးညပိုင်းမှာအငိမ့်ကလေးတွေမင်္ဂလာဆောင်မှာတော့ဒဝဲမတန်ပေါက်ကလားတွေကိုခေါ်တန်ပေါက်ချက်ကြွေးတွေရေကဲမုန်လေကြွေးတွေ
အမျိုးသမီးတွေအတွက်တရက်ထဲလုံးကြီးအမျိုးသားတွေအတွက်ခြေကြောလုံးကြီးတို့ကနေအောင်မတဲ့နဲ့ဓွားတို့ရဲ့မင်္ဂလာဆောင်ဟာနှစ်တရာအတွင်းမှာအဲ့ဒီဒေသမှာအကြီးဆုံးမင်္ဂလာဆောင်ဖြစ်ပေလိမ့်တော့တယ်။မင်္ဂလာဆောင်နဲ့ညမှာလာတာဆောင်မှာချစ်သူနှုတ်လိုက်ရအောင်မထိုင်းနေတာဓွားကမိမိရဲ့အဖြစ်ဆိုးကိုမသိဘဲနဲ့မိမိကိုဒီလောက်ထိခံခံနာနာမင်္ဂလာဆောင်ပြီးတဲ့အောင်မတဲ့ကိုတနာနေတာဒါကြောင့်ပါပြင်ပေါ်ကိုညက်ရည်တွေတသွင်သွင်စိတ်ချနေတယ်ဒါကြောင့်အောင်မတဲ့ကဓွားရဲ့ကိုလုံးလေးကိုအသာပွတ်လိုက်ပြီဓွားငိုနေတယ်ဟုတ်လားမင်္ဂလာဦးညမှာဘာလို့ငိုရတာလဲဓွားရဲ့အခုအောင်မတဲ့ကိုမချက်ဖဲနဲ့လက်ထပ်ရလောက်လာရင်ဟွချက်လို့ငိုတာအခုအောင်မတဲ့ဓွားကြောင့်ဘာမှမသိဘူးဓွားကြောင့်သိတဲ့အချိန်မှာဓွားကိုတတိမာမဟုတ်တော့ပါဘူးအဲ့ဒီခါမှာဓွားကိုချက်မှလည်းမဟုတ်တော့ဘူးအဲ့ဒါကြောင့်ဒီညမှာဓွားမပြောလို့မဖြစ်ဘူးပြောရမယ်အဲ့လိုပြောပြလို့အကူအောင်မတဲ့ကဓွားကိုမချက်ဘူးဆိုရင်ဟောဟောမှာဓွားရဲ့ဖာလေးရှိတယ်။အဲ့ဒီထဲမှာဓွားရဲ့အဝယ်စားအဟောင်းလေးတွေထည့်ထားတာ။အဲ့ဒီဖာလေးကိုရွက်ပြီးဓွားဘာသာဓွားထွက်သွားပါမယ်။ဒါပေမဲ့အကူအောင်မတဲ့တော့ဘယ်တော့မှမမုန်းပါဘူး။ဒါလို့ဓွားကပြောကရှိုက်ပြီးတော့ငိုလိတယ်။အောင်မတဲ့ဟာဓွားရဲ့နှစ်ဖူးဆန်စားလေးတွေကိုလက်နဲ့တပ်ပေးရင်းနဲ့ပြောပါမင်းကလေးအကူအောင်မတဲ့နားထောင်ပါမယ်။အကူအောင်မတဲ့ဟာစိတ်ခိုင်တဲ့ယောက်ျားတစ်ယောက်ပါရဲရဲသာပြောချလိုက်ပါကြွားအပြုံမဟုတ်တော့ဘူးအခုအောင်မတင်ရင်ဒလိုဆိုကအတန်ကတိမ်ဝင်သွားလိတော့တယ်အပြုံမဟုတ်ဘူးဟုတ်လားတထေးသားပုံနေအနိုင်ကျင်းလို့ကိုဝင်ရပြီပြားသားကြောင့်ရွာကိုဖျားကလေးကိုရွက်ပြန်လာရတယ်ဒေါ်လာကြီးကငွေ90ပေးလိုက်တယ်ရွာရောက်တော့ကလေးတယောက်မွေးတယ်ကလေးရယောက်ျားလေးနမယတည့်ရညိုတဲ့နှစ်လသားမှာလေးစံနာနဲ့ဆုံးသွားတယ်ကလေးအလောင်းကိုခြံထဲမှာပဲမြုံလိုက်တယ်ကလေးအတွက်ရွာဦးကြောင့်ကဆရာတော်ပင့်ပြီးတော့ဆုံးခဲ့တယ်အဲရီစီယာတော့ကနောက်ကြမှတော့ရကြအောင်ပြောင်းလာတာကလေးမွေးပြီးတဲ့လက်တယ်နံမရချောကလက်မားတဲ့လက်တယ်လောက်ခငါးမတ်ပူစွားရတယ်လက်စေးကငါးမတ်ပူစွားရတယ်အဲ့ဒါအပြင်နောက်ထပ်ဓွားအနေနဲ့ဘာများပြောစရာရှိသေးတယ်လေအခုအောင်ပါတင်တယောက်ကတိနေတယ်ဆိုတာဓွားမသိပါဘူးဒါရီဘလုံးလောက်ပြီးတော့တိရလေဦးစန်းလေးစီကနေတစုံတစားတိရတယ်တယောက်ကြီးအဖောက်စီကလည်းတစုံတစားတိရတယ်အပြည့်စုံကတော့ဝမ်းဆွဲတဲ့ဒေါက်လမကြီးကိုခေါ်တရက်ထဲလုံးကြီးတစ်ထဲပေးမေးလိုက်တာပေါ့တရက်ညိုလေးဟာမွေးတော့ကအချင်းဆက်လွယ်တိုင်းလေးနေတဲ့အဲလိုတီးလိုက်ရတော့ဓွားကိုယုံမသွားဘူးလားယင်အဲ့ဒါယုံရမယ့်ကိစ္စမဟုတ်ဘူးဒေယုနာတန်းရမယ့်ကိစ္စပြီးတော့အကူအောင်ပါတယ်မှာကိုရင်တီးရမဟုတ်ဘဲသူများပြောလို့တီးရတဲ့ကိစ္စတွေမှာအလေးနဲ့သိမ့်မရှိဘူးဓွားယင်မိမတယောက်အပြိုဖြစ်တယ်အအိုဖြစ်တယ်ဆိုတာကိုရင်တီးနိုင်တဲ့ကိစ္စမျိုးမဟုတ်ဘူးနော်ဘေးကပြောမှတီးရတာအဲ့ဒါကြောင့်ဓွားကိုမုံလဲမမုံဘူးမတတိလဲမဖြစ်ဘူးဂယုနာတော်ပို့ပြီးတော့ဖြစ်မိသေးတယ်ဓွားကိုဒီတသက်မဖြစ်ဘူးဓွားပထမအောင်ပေးတဲ့ကြာပြူပန်းလေးနဲ့တူကိုအောင်ပါတဲ့ရင်ထဲမှာတသက်လုံးတင်းစိထားမိဒါလို့ပြောလိုက်တဲ့ဆိုရင်ပဲဓွားဟာဝမ်းတာလုံးတဲ့အတွက်မျက်ရည်တွေကြာလာလေတော့တယ်ဒီခါမှာအောင်မတေဟာထိုင်နေရကားထဓွားရဲ့ဖာဆောင်လေးရှိအောင်သွားဖာဆောင်လေးကိုမှပြီးတော့ဒီဖာဆောင်ဆက်သိမ်းပြီးတော့ဒါလို့ဆိုကအိမ်ရှိမှရှိတဲ့ပြာသားချောင်းဖြာတွင်းကိုပြစ်ချလိုက်လေတော့တယ်ဒီကိစ္စတွေဖြစ်ပွားပြီးတော့မကြခင်မှာပဲတရက်ညိုကုန်ချေကိုပြန်လဲဆိုင်ပြုရန်အတွက်သက်ဆိုင်ရာမြေစင်းဌာနကနေအောင်မတင်ကိုလောက်ကန်ရန်စီကံချက်မြောင်များစွာနဲ့ချပေးလေတော့တယ်အောင်မတင်ကလည်းရာကင်းရာသမလေးတွေနေထိုင်တဲ့နေရာမှာတဲဝိုင်းကြီးပြန်ပြီးတော့ထိုးလေတယ်နေထိုင်တဲ့နေရာမှာအခုခါမှာတော့တဲမဟုတ်တော့ပါသေးတက်သားအဆောက်အဝိုင်းကြီးဖြစ်နေပြီရေချိုကန်အိမ်သားကဆတက်တက်ရက်လှုပ်ပေးတာအဲ့ဒီအဆောက်အဦကြီးကိုအုပ်ချုပ်ရန်အတွက်ဓွားကိုတာဝန်ပေးတယ်လှုပ်ဖို့ကင်ပန်းအလုတ်သမလေးတွေကဓွားကိုနောက်ပြောင်တဲ့သဘောနဲ့ဒေါ်လာကြီးလို့ခေါ်ကြတယ်အဲ့ဒီခါမှာဓွားကတငယ်ချင်းကောင်ရောက်မလို့ရေဓွားကိုချင်ရင်လေအဲ့လိုတော့မခေါ်ကြပါနဲ့ကွယ်ပေါ့တာခက်ပြင်းပြင်းတစ်ချက်လောက်ရိုက်လိုက်ကြပါတော့ဒီနာမယားနားရီမှာဆူလုံးလို့ပါတယ်လို့ပြောပြီးတော့ငိုတဲ့အတွက်အားလုံးကဝိုင်းပြီးတော့ချက်ရတယ်။အောင်မတေဟာအဲ့ဒီရာသမလေးတွေနဲ့မင်းတရက်ညိုကုန်းကြီးကိုရှင်းနေ။တယ်လို့ရှင်းတဲ့နေရာမှာဓွားရဲ့ဖခင်ဥတီအောင်ကြီးကဦးဆောင်တာ။နားလေတက်ကြွနဲ့စိုက်ပျိုးရေးပညာရှင်တွေကိုခေါ်မြေသွုံမြေပုံလောက်ရမလဲဆိုတာအကြံဉာဏ်တောင်းနေ။ပညာရှင်တွေရလေတရက်ညိုပင်တပင်နဲ့တပင်ဘလောက်ဝေးရမယ်။ဘယ်ချိန်ရေလောင်းရမယ်။ဘယ်ချိန်မှမြေဩဇာကျွေးရမလဲဆိုတာတွေကိုညွှန်ပြကြလေးတယ်။ဒါကြောင့်မကြခင်အချိန်အတွင်းမှာပဲညိုမိုင်းစီပင်နဲ့တရက်ညိုပင်တွေနဲ့ပြန်လေညိုမိုင်းဝေစာလျက်ရှင်နေပြီးတော့တယ်။ဓွားရဲ့ဖခင်ဦးတရားပါလေအဲ့ဒီတရက်ညိုကုန်းကိုစောင့်ရှောက်ရတဲ့တာဝန်ကိုယူတယ်။ရှားတဲ့အချိန်မှာအဲ့ဒီတရက်ညိုသည်တွေဟာလွန်စွာစေကောင်းရလေတယ်။ပွဲရုံနေရာနေကားရီနဲ့လာပြီးတော့တဲကြတာ။အာမတရားဆက်လေထောင်းထားတော့လေတခါတရံမှာနိုင်ငံသားတင်းမောနဲ့လိုက်သေးတယ်။
ဒလုံလိုင်းရင်နဲ့နောက်ထပ်စီးပူးဆရာရှိတဲ့အတတ်ပညာအသိပညာတွေကိုစီးပူးသေးတာနောက်ဆုံးမှာတော့လွန်စွာကြီးမားတဲ့ပင်လယ်ကူးတင်မောကြီးပေါ်မှာအာမတင်ဟာကပတိန်ရာတို့ရသွားလိတော့တယ်တင်မောသားလောကမှာကပတိန်အာမတင်ရဲ့ဂုဏ်သတင်းကမွေးချိုင်ရဲ့ရှိတာပေါ့လက်အောင်ငယ်သားတင်မောသားလေးတွေကိုလေညီလေးတို့မိဝေးဖဝေးတာဝေးတမိဝေးထွက်လာတို့လောက်ဟာအနေများလာတဲ့မဟာသမုတ်တရားဖြတ်ကြရတာအဲ့ဒါကြောင့်ကိုရရှိတဲ့ငွေကိုတန်မိုးရှိရှိတင်စီကြပါတင်မောပေါ်မှာလောင်စာလောက်တာတိုင်းပြည်တွေလှည့်ပြီးတော့အပျော်ပါလိုက်တာတွေနဲ့အချိန်မကုန်စေနဲ့မင်းတို့ငါတို့ရှာလို့ရတဲ့ငွေကတန်မိုးရှိပါတယ်တိုင်းပြည်အတွက်ဝင်ငွေပဲပေါ့တင်မောသားဆိုတာကဘာပတ်ပြီးတော့အပျော်ကျူးနေတဲ့လူပေါ်ကြော်ရင်းလို့မထင်ပါနဲ့စွန်စားပြီးတော့တိုင်းပြည်အတွက်နိုင်ငံသားငွေရှာပေးနေတဲ့တိုင်းကျိုးပြည်ကျိုးဆောင်နေလို့ကိုကုတ်ကိုအမှတ်ထားပေးကြပါအဲ့ဒီစကားတိုင်းမလိုက်နိုင်တော့တင်မောလိုက်တဲ့အရွယ်လေးလုံရောခွက်ဆွဲပြီးတော့တောင်းစားလိုက်မယ်တင်မောသားငဲ့ရင်ဘသူမှတနာမှမဟုတ်ဘူးခွက်တောင်ခွက်ကောင်းနဲ့တောင်းရမှာမဟုတ်ဘူးနော်ခွက်ဆုံနဲ့တောင်းရမှာအခုငါပြောတာကအထက်လူကြီးတအူးနေနဲ့စူပူတာမဟုတ်ဘူးနော်ကိုကြီးလေးတွေလို့သဘောထားပြီးတော့ပြောပြနေတာဒလုံမကြခဏပြောပြလေးရှိတယ်ကပတိန်အာမတိန်ကိုတင်မောသားတွေကကပတိန်လို့မခေါ်တကြီးလို့သာခေါ်ကြတယ်တချို့ကလည်းအတူက ABD လို့သာခေါ်ကြလေတော့တယ်သူကိုချစ်ကြတယ်ကြောက်ကြတယ်ရိုသေးကြတယ်သူ့ရဲ့တင်မောပေါ်မှာဘာသာပေါင်းစုံပါတယ်ဘာသာလိုက်ဖျားဝတ်ပြုကျင့်ပေးထားတယ်ဗုဒ္ဓဘာသာတင်မောသားတွေမှာညစဉ်ညတိုင်းဖျားဝတ်တရပါတယ်ပင်လယ်ပြင်မှာအသက်ဆုံးသွားတဲ့ရှေးရှေးရတင်မောသားဟောင်းကြီးတွေကိုအမြဝေကြရကုန်ပါတယ်မွတ်စလင်ဘာသာဝင်တွေကိုလည်းနမတ်ဖတ်ချိန်သတ်မှတ်ပေးထားပါတယ်ထို့တူတခြားဘာသာဝင်တွေကိုလည်းသူ့ချိန်နဲ့သူသတ်မှတ်ပေးထားပါတယ်အစ်နေနဲ့ကြုံမဲဆိုရင်တော့တင်မောဘမှာပါတဲ့အစ္စလမ်ဘာသာဝင်တင်မောသားတွေကမုံတွေကိုဝေးတယ်တယောက်နဲ့တယောက်အစ်တီပေးကြတယ်ခရစ်ယာန်ဘာသာဝင်တွေအတွက်လည်းရိုမန်ကက်သလစ်ဘာသာဝင်တွေအတွက်အချိန်တစ်ချိန်ဗက်ပတစ်ဘာသာဝင်တွေအတွက်အချိန်တစ်ချိန်သတ်မှတ်ပေးထားပါတယ်ခရစ်မတ်နေ့ကြုံမဲဆိုရင်လည်းတင်မောဘမှာပဲခရစ်မတ်ပြုလုပ်တယ်ခရစ်ယာန်ဘာသာဝင်တွေကလည်းခရစ်မတ်လက်ဆောင်တွေပေးကြပါတယ်ဒါကြောင့်အောင်မတင်ရဲ့တင်မောနဲ့လိုက်သူတွေမှာတင်မောလိုက်ရတာနဲ့မတူဘဲနဲ့ကိုယ့်ရဲ့ဌာနေမှာရှေ့သူတွေကဲ့သို့ရှင်နေပြီးတော့တယ်။တခြားတိုင်းပြည်တွေမှာစောက်ရိုက်ချိန်တွေမှာလည်းဗုဒ္ဓဘာသာဝင်တင်မောသားတွေကအဲရီမြို့မှာရှိတဲ့ဗုဒ္ဓဘာသာဖုန်ကြီးတွေကိုပင်ဆောင်ကစွန့်ကပ်ကြပါတယ်။အစ္စလမ်ဘာသာဝင်တွေကလည်းအဲရီမြို့မှာရှိတဲ့မော်လဝီဆရာတွေ၊မော်ဆင်တွေ၊မော်လနာတွေကိုပင့်ဖိတ်ကဘာသာရေးနဲ့ပတ်သက်တဲ့ဟောပြောမှုတွေပြုလုပ်စေခဲ့ပါတယ်။ခရစ်ယာန်ဘာသာဝင်တွေကလည်းသူတို့နဲ့သက်ဆိုင်တဲ့ preacher တွေ father တွေကိုပင့်ဖိတ်ကတရားနာကြတယ်။ဒါကြောင့်သူတို့ရဲ့တင်မောကိုတခြားတင်မောတွေကဓမ္မယုံလို့နောက်ပြောင်ခေါ်ပေါ်ကြပါတယ်။တင်မောသားချင်းချင်းကလည်းမင်းတို့ကတင်မောမှမဟုတ်ပဲဓမ္မယုံပဲကွာ။ဒီလိုနောက်ပြောင်ကြသည်အထိပြန်လာကြလိတော့တယ်။အောင်မတင်တင်မောလိုက်တဲ့တင်မောသားတိုင်းလိုလိုပဲပတ်စံအိမ်ဖောင်ရေးပြန်လာကြကြည်တည်တာဖြစ်ပြီးဒါကြောင့်ကြရင်ခဲ့တဲ့မိသားစုတွေမှာတင်မောသားတွေပြန်လာတဲ့အခါမှာပျော်ရွှင်ကြကုန်နေအာမတင်ဟာအောက်လိုက်ငယ်သားတွေကိုအေးအေးယူရတဲ့ပြုပြင်ရန်ဆွေးနွေးတတ်ပြီးတယ်။ဆွေးနွေးလို့မရတဲ့အခြေအနေကြမှာဒါလေးထိုက်တဲ့တဲ့အပြည့်ထံကိုပေးတယ်။ဒါလို့ပြုလုပ်တာကိုတင်မောသားတွေကတန်ပေးရလို့မယူဆပါကြ။တန်တဲ့လောက်ပေးရလို့ဆိုကတန်ပေးလို့ပြောကြကုန်နေ။အာမတင်ကပြားသားချောင်းကိုတစ်ခေါက်ပြန်လာတိုင်းဆက်လီတစ်စင်းတိဆောက်တယ်။တိဆောက်ပြီးသမျှဆက်လီတိုင်းအာမတင်ဆိုတဲ့နာမည်ပေးတယ်။ဒါကြောင့်အောင်မတင်ဝမ်အောင်မတင်2အောင်မတင်3ဆိုပြီးတော့တင်းသားရဲ့ကင်ရန်တလျှောက်မှာအောင်မတင်ဆက်လီတွေတွင်ကျနေလေးပြီးတော့တယ်။အောင်မတင်ရဲ့ဓွားဟာဦးစင်းလေးရဲ့ကြောင်ကမကြခဏရောက်တယ်။တနေ့မှာတော့အောင်မတင်ကဓွားရဲ့ဦးစင်းလေးရဲ့ဝါးကြောင်လေးကိုဖြတ်ပြီးတော့ကျောင်းနဲ့နှစ်ထပ်ခန်းခန်းနာနာခိုင်ခိုင်ခန့်ခန့်လေးစောက်ချင်နေကွာ။ဦးစင်းလေးကျိမ့်မှုအခန်းဖျားကံစက်တရေကံစွန်စားဆောင်စွန်ချက်ယုံကုနီဥပုပ်စရက်အပြည့်စုံစောက်ပြီးတော့လှုပ်ချင်နေကွာ။ကြလို့ပြောလိုက်ရာဓွားရဲ့မျက်နှာလေးကပြုံးရိပ်သွားလေးတယ်။အကူရဲ့ဒါလုံးဖို့များဓွားစီမှာခွင်တောင်းနေရသေးသလား။အကူလောက်တာကိုဓွားသဘောတူပြီးသားပဲလေ။အဲ့ဒါမှလည်းဓွားနဲ့အကူတို့ကចောင်းတကာចောင်းတကာမာတွေဖြစ်ကြမှာပေါ့။ဒါကြောင့်အောင်မတင်ရလဲဦးစင်းလေးကိုရှောက်ထားတယ်။ဒီအချိန်မှာတရုတ်အဖောက်ကြီးကလည်းရောက်နေသေးဖြစ်ရာအဖောက်ကြီးကအောင်မတင်ရဲ့ခေးသွားတဲ့ခါမှာမြေပုံလိုတယ်ကွာ။မြေပုံမရှိဘဲသွားမယ်ဆိုရင်တော့လမ်းမသွားတတ်တယ်။မင်းဟာတင်းသားရဲ့ကံရဲမှာအချမ်းစာဆောင်ဖြစ်မဲ့ခရီးကိုသွားနေရမလားအဲ့ဒီအတွက်မြေပုံလို့တာအမှန်ပဲကွာအဲ့ဒီမြေပုံလေးအကြောင်းတော့မင်းကိုလက်ဆောင်ပြင်းနဲ့ပြောပြချင်နေပြောပါတကားကြီးဖောက်ကျုံလည်းနားထောင်ပါမေမင်းပိုင်တဲ့တောင်းထဲမှာကြောက်ဥစေလုံးရှိရဆိုပါတော့ကွာတနေ့ကိုကြောက်ဥကုန်လုံးစားပြီးတလုံးချက်ထားမယ်ဆိုရင်တော့နောက်ပါဖြစ်သွားမလဲဆိုတာသိလားမသိပါဘူးဗျတနေ့ကုန်လုံးစားတော့တလုံးတောင်းထဲမှာကျန်နေတာပေါ့ဆက်ရကြတဲ့အခါမင်းတောင်းထဲမှာကြောက်ဥစေလုံးရောက်နေပြီလေပြီးတော့ကိုလုံးတော်စားပြီပဲကွာ
တလုံးလျှောက်ပြီးတော့စားရတဲ့အတွက်မိမဘာမှမသိတာနိုင်ပါဘူးအဲ့လိုပဲကွာကိုစီဝင်လာတဲ့ငွေရဲ့စေပုံတစ်ပုံကိုအမြဲတမ်းခြံထားမယ်ကွာတပုံခြံထားတဲ့အတွက်လေစက်တဲသွားစရာအကြောင်းမရှိပါဘူးကိုပုံတော်သုံးနေရပြီပဲလေအဲ့ဒါဟာငါပြောချင်တဲ့မြေပုံတစ်ပုံပဲကွာနောက်တစ်ခုကမင်းစီကိုဝင်လာတဲ့ငွေတွေကိုစနေတကျစီမံခန့်ခွဲတုံးဆွဲတတ်ဖို့လိုတယ်ဘလောက်ဝင်လို့ဘလောက်ထွက်နေရဲဆိုတာမသိတဲ့အဖြစ်မျိုးဖြစ်စေနေကွာနောက်တစ်ခုကငွေဝင်တဲ့လမ်းကြောင်းတွေကိုတိထားဖို့လိုတယ်လို့ထွက်တဲ့လမ်းကြောင်းတွေကိုဂါဂါနာနာတိထားဖို့လည်းလိုတယ်မလိုအပ်ဘဲထွက်နေရဲလမ်းကြောင်းတွေရှိရင်အမြန်ဆုံးပိတ်ပစ်ဖို့လိုတယ်အဲ့လိုမလုပ်ဘူးဆိုရင်အိတ်ပေါက်နဲ့ဖားကောက်တယ်လို့ဖြစ်နေလိမ့်မယ်ကွာအဲ့ဒါဟာငါပြောတဲ့မြေပုံနှစ်ဖဲကွာဥပစင်းကတာရုခေါ်လိတော့တယ်တတိယပြောချင်တဲ့ချက်ကတော့ငွေတွေကိုစုရဲဆိုရင်ပဲတတ်မဲ့တွေလိုသဘောမထားရဘူးကွာသူတို့ချင်းချင်းရင်းနေပြီးတော့တိုးရမယ့်နေရာတွေကိုပို့ရမယ်။ဘာနဲ့တူတယ်လဲဆိုတော့နွားတွေကြက်တွေအုပ်လိုက်မွေးတယ်လို့ပေါ့ကွာသူတို့ချင်းချင်းမိတွေလိုက်ကြဥတွေဥကြအကောင်တွေထပ်ပွားကြပေါ့ကွာကိုကငွေမရှာရပဲငွေချင်းချင်းပြန်ရှာသွားတာပေါ့အဲ့လိုမဟုတ်ဘဲနဲ့ငွေတွေကိုတက်တာတွေမှာထည့်သိမ်းထားလိုက်အဲ့လိုလုပ်မယ်ဆိုရင်တော့ငွေတွေဟာအကျော်တည်သွားလိမ့်မယ်လေးဖြတ်တဲ့သူလိုမင်းငွေတွေလေးဖြတ်သွားလိမ့်မယ်အင်အားမရှိတော့ဘူးပေါ့ဥမာကွာငါသားလေးမွေတော့ကငါကငွေလေးနန်းနေနဲ့အတိုးချထားတယ်။ဒါပေမဲ့အတိုးတွေကိုလည်းငါမတော်ဘူး။အရင်နဲ့ဟုတ်ထက်ပြန်ပြီးတော့မြုံနှမ်းလိုက်တယ်။အရင်တွေရအတိုးတွေဖြစ်အတိုးတွေရအရင်တွေပြန်ဖြစ်အဲ့ဒီမှာအတိုးတွေပြန်ဖြစ်ငါသားလေးဆက်နှစ်နဲ့တာရောက်လို့ကြောင်းပို့မယ်လို့တော့ငွေကိုပြန်ထုတ်လိုက်တာငွေမနှဲပါဘူးကွာ။ငါပြောချင်တဲ့တတိယမြောက်မြေပုံကဒါပဲကွာ။မှန်ပေတာပေါ့တကားကြီးအဖောက်ရဲ့။အတေဝနာပစ္စည်းတတိနဲ့အကျိုးဖြစ်ကုန်တာပေါ့။တာရုဗျာတာရုတာရုနောက်တစ်ခုကအလုံးလုံးတဲ့အခါမှာလောင်းကစားမဆိုင်ရဘူးကွာမျက်ချင်မျက်မမျက်ချင်သွားဟဆိုတဲ့သဘောမျိုးမလုံးရဘူးတေချာရတော့ကိုပဲလောရမယ်မျက်ရင်တော့အများကြီးရမယ်ရှုံးရင်ကုံသွားမယ်ဆိုတာမျိုးကိုဘသူကအပြောဘလောက်ကောင်းကောင်းမလုံးရအောင်လေလောင်းကစားလုံးလို့တော့မချမ်းသာနိုင်ဘူးကွာမွေးစရာရှိရင်မြ мян မွေးသွားလိမ့်မယ်တခါကငါးမိတ်ဆွေတယောက်ကမိုးချိုးသွားအစွမ်းထက်တယ်တသိမ့်ပြရမယ်အဲ့ဒီမိုးချိုးသွားဟာလျှက်ဆက်မိငိန်လို့ရတယ်လားနေတဲ့ရေဒီယိုကိုရန်လိုက်လို့ရတယ်ဆိုပြီးငောက်လာပြီးတော့ပြောတာငါမိတ်ဆွေကမိုးချိုးသွားရောင်းနေစီကိုငါ့ကိုခေါ်သွားတာကွာသူတို့ကပါဇက်နဲ့လည်းပြောတယ်လုံလဲလုံပြတယ်လျှက်ဆက်မိငိမ့်သွားတာလည်းငါတွေ့တယ်ရေဒီယိုလည်းရက်သွားတယ်ကွာအဲ့ဒါပြန်ရောင်းရင်တိန်းနဲ့ဆယ်ရမယ်လို့မစအဝါကမှန်ပြောကြတာငါလည်းယုံသွားတာကွာယုံနေဆိုတာလေလောဘကြောင့်ပေါ့ကွာတသိန်းရင်းတာတိန်းနဲ့ဆယ်ရမယ်ဆိုတော့လူပဲလူစင်တာပေါ့ကွာအဲ့ဒါနဲ့မစရမတောင်းရဆုထားတဲ့ငွေလေးတသိန်းနဲ့ဝယ်လိုက်တယ်အိမ်ရောက်လို့စမ်းကြည့်တဲ့အခါမှာလျှက်ဆက်မိမပြောနဲ့လက်နဲ့ထံပြီးတော့မငိမ့်ဘူးကွာသူတို့လုပ်ပြတာတွေဟာကြိုတင်စီမံပြီးတော့စနေတကြလိမ့်လိုက်တာတွေကွာငါကမကျွမ်းကျင်ပဲတွားလုံးမိတာဟုတ်ကွာအဲရီချက်ကိုမြင်းမြတ်တာမှတ်ထားဟိမပိုင်တဲ့အလုံးမကျွမ်းကျင်တဲ့အလုံးမှာဘာရင်းနှီးမြုပ်နှံမှုမှမလုပ်ရဘူးတသိမ့်မလို့ပေါ့ကွာစဲသိမ့်တာဆိုရင်တော့ငါခွက်ဆွဲပြီးတော့တရောင်းစားဖြစ်နေပြီအဲ့ဒါငါပြောချင်တဲ့လေးကူးမြောက်မြေပုံပဲကွာမင်းတို့အတူချုပ်မှကျင်တာကတော့သူများပြောတာမယုံနဲ့ကိုမျက်စိနဲ့တွေ့ရတာမှတဝက်ဖဲယုံနောက်တစ်ခုကလူတယောက်ဟာအိမ်ကားနေတာမတင့်တော့ဘူးကိုပိုင်အိမ်ဖြစ်အောင်စူးစမ်းမယ်။အိမ်ကားနေတဲ့ဇယိတ်ဟာကြာလာရင်ကိုပိုင်အိမ်တလုံးစာဖြစ်လာနိုင်တယ်။စိုင်းဆိုရင်လေငားတာထက်ကိုပိုင်ဖြစ်အောင်စူးစမ်းမယ်။ငားတာဟာကြာတော့ဇယိတ်ထောင်းလာတယ်။စိတ်လဲရှုံးရတယ်ကွာ။သေးတာကြီးတာဗရာနာမဟုတ်ဘူး။ကိုပိုင်ဖြစ်အောင်စူးစမ်းဖို့ပဲ။အဲ့ဒီအပေါက်ဟာငွေအထွက်ဆုံးပဲကွာ။ဒါကြောင့်ဆက်လီလုံးမယ်ဆိုရင်လေအငားမထောင်နဲ့။ကားထောင်မယ်ဆိုရင်လေအငားမထောင်နဲ့။အပိုင်ဖြစ်အောင်အရင်စူးစမ်းလိုက်အောင်။အခုငါပြောတာဟာငါးခုမြောက်မြေပုံပဲကွာ။ပြီးတော့တို့ရဲ့မြန်မာစကားမှာမတက်စာပဲရှိတယ်တုံလုံးစာမရှိဘူးဆိုတဲ့စကားရှိရဲကွာစကားပဲရှိတာလိုက်နာမှုမရှိကြဘူးဒါကြောင့်မမျော်မှန်းနိုင်တဲ့အနာဂတ်အတွက်ပြင်ဆင်မှုတွေလုပ်ထားရမယ်ယုတ်တရက်ကိုထိသွားရင်ကြံခဲ့တဲ့အမိသားစုမထိခိုက်ဘူးယုတ်တရက်ကိုထိခိုက်ပြီးလို့ဒုက္ခိတဖြစ်သွားရင်ဆက်လက်အသက်ရှင်ဖို့ဘယ်လိုလုပ်ရမလဲဆိုတာကြိုတင်ပြင်ဆင်ထားရမယ်အဲ့ဒါဟာငါပြောချင်တဲ့မြေပုံရဲ့6ခုမြောက်အချက်ပဲ9ခုမြောက်အချက်ကတော့စူးစမ်းမှုမလျှော့ဘူးပါပဲကိုနဲ့လုပ်ငန်းတူတွေရှိတယ်ကိုကရက်နေပြီမဲ့သူတို့ကစူးစမ်းနေမှာကိုလုံးတဲ့အလုံးမှာအစွမ်းထက်လေးလေးဝင်ဝေကောင်းလေးလေးပဲမင်းသဘောပေါက်ဖို့ကကိုစီကိုအားပေးတဲ့ဖောက်တွေတို့အားပေးတဲ့ပရိသတ်တို့ဆိုတာစိတ်ချရတာမျိုးမဟုတ်ဘူးကိုထက်တော်တဲ့သူရှိရင်အဲ့ဒီကိုသွားကြမှာအဲ့ဒီတော့မြင်းမြတ်မှတ်ထားငါပြောချင်တဲ့ခုနှစ်ခုမြောက်မြေပုံကတော့ဒါပဲကွာအဲ့ဒါကအရေးကြီးဆုံးအချက်ဖြစ်လိမ့်မယ်လို့ထင်နေမင်းသဘောပေါက်ဖို့ကတော့အလုပ်တစ်ခုမှာတပါရက်နာဝါရက်နာနဲ့မကြည့်ပါအောင်နော်တော်မှကြည့်ပါတာကုလိုပြောက်တဲ့ဆရာဝန်စီကိုပဲလူနာသွားမှာနော်။တဘာရက်နေဆိုပြီးတော့သွားမှာမဟုတ်ဘူး။အမှုလိုက်ပေးလို့နိုင်တဲ့ရှင့်နေစီကိုပဲအမှုတရားသွားမှာ။တဘာရက်ဝါရက်ဆိုပြီးတော့သွားမှာမဟုတ်ဘူး။ဒီအချက်ကိုမြင်မြဲသဘောပေါက်စမ်းမှာ။ဒီအချက်ဟာငါပြောချင်တဲ့မြေပုံရဲ့ခုနှစ်ခုမြောက်အချက်ပဲကွာ။
ဒီတိုင်းလုံးမယ်ဆိုရင်မင်းဟာတနင်္သာရီကမ်းမြောင်တစ်ခုလုံးရဲ့အချမ်းသာဆုံးလူတစ်ယောက်ဖြစ်သွားလိမ့်မယ်။ကောင်းမတကားကြီးရအခုပြောတဲ့မြေပုံခုနှစ်ချက်ဟာအောင်မရဲ့အတွက်ဒါမဟုတ်ပါဘူး။ဥပစင်အတွက်လည်းအတော့ဝင်ပါပါ။ဥပစင်လိုက်နေတဲ့တရားလုံငန်းပါလေဒီမြေပုံဟာအလုံးကိုကောင်းတဲ့မြေပုံပါပဲ။တလူလေးတဲ့နဲ့ကြီးပြောလိုက်လေတော်လေး။ အာမတရားအဲ့ဒီအချိန်မှာစလကောင်းမှာစူးစောင်းထားမိတဲ့ငွေတွေကိုတဝယ်မြို့မှာရှိတဲ့စိတ်ချတဲ့တရုတ်ပွဲဟုန်ကြီးပြီးမှာအတိုးနဲ့မြုံနဲ့ထားလိုက်တယ်။တခါတရံလေးတေချာမဲ့ကုံတွေကိုကိုယ်တိုင်ဝယ်ပြီးတော့လှောင်နေ။ဥပစင်လေးအတွက်ကြောင်းကိုလည်းစတင်ဆောင်လုပ်နေပြီ။ဒါကြောင့်အာမတင်တဲ့အတွက်ဟာကြောင်းကိုနေတိုင်းသွားရတယ်။လက်သမားတွေကိုလိုအပ်တာတွေပြောရတယ်။တရုတ်ကြီးအဖောက်ကလည်းနေဆင်
ဥစဉ်လေးနဲ့အနာမှာပလက်ကလက်ထိုင်တလုံးချလာရောက်နားထောင်တယ်မြင်ဖြစ်တယ်။တနေ့မှတရုတ်ကြီးအဖေါက်ကအမတင်ကြီးဟိုတယ်လုံးဝမင်းကိုပြောပြခဲ့တာကခီးသွားမိပုံခုနှစ်ချက်ကအခုပြောချင်တာကတော့အလုံးလုံးဖို့အုပ်မြင့်ငါချက်ကအဲ့ဒါလေအရေးကြီးတည်တယ်လူတယောက်ဟာအလုံးတစ်ခုကိုစူးစမ်းမယ်လို့စဉ်းစားခဲ့ခါမှာအဲ့ဒါထုံးစံရှိရလားဖြစ်ပွားရလို့ရှိရလားလို့ပထမစဉ်းစားမိကွာဥမာကွာ အမြဲကောင်းလေးတဲ့လူတယောက်ကပင်နဲ့ဆယ်မိအောင်ခုံနိုင်မှုစူးစမ်းမယ်ဆိုပါတော့အဲ့လိုခုံနိုင်တဲ့ထုံးစံမျိုးရှိရလားခုံခဲ့ဘူးတဲ့သူရခဲ့ဘူးတဲ့သူရောရှိလင်လားလို့ပထမစဉ်းစားရမယ်မင်းကအာရီထိတင်ခဲ့ဘူးတာပဲအင်္ဂလိပ်လိုပြောရင်ပို့ပြီးတော့ရှင်းပါလိမ့်မယ်အဲ့ဒါကိုဆိုလိုတာကအဲ့ဒါကိုအလွယ်ဆုံးတီးလို့မှတ်ထားဥမာကွာခြေထောက်တစ်ဖက်မရှိတဲ့သူကလက်ရွေးစင်ဘော
ောက်ထိပေါင်းမြအောင်မြင်အောင်လုပ်ရမလဲဆိုတာလေဆုံးဖြတ်ထားရမယ်။အဲ့လိုမဟုတ်ဘူးဆိုရင်တော့ကိုစိုးစားတာတွေကဖြစ်နေပြီလား၊ရောက်နေပြီလား၊မရောက်သေးဘူးလားဆိုတာဖယ်သိနိုင်ပါလေ။ဥမာဆိုပါတော့ကွာဘောလုံးကန်စိုးစားတယ်ဆိုပါတော့ရက်ခွက်အဆင့်ကောင်းအောင်လား၊မြို့နယ်အဆင့်ကောင်းအောင်လား၊အဲရီအဆင့်ကောင်းအောင်လား၊မြမလက်ရွေးစင်ထိလုပ်ပါလား၊ဘယ်ထိလုပ်မလဲဆိုတာကြိုတင်ပြီးတော့ဆုံးဖြတ်ထားရမယ်။အင်္ဂလိပ်လိုဆိုရင်တော့အိုးလို့မှတ်ပေါ့ကွာ။အဲ့လိုပြောတော့ဥပစင်လေးကကောင်းပါဗျာကောင်းမတာရုတာရုတာရုပါဗျာအဲ့ဒါအောင်မတင်ဝဲပြောတာမဟုတ်ဘူးကျောက်ကလည်းပဲပြောနေတာဒလုံမိတ်တော်မူလေးတယ်ဒီနောက်တယောက်ကြီးအဖောင်ကအုံးမြင့်ငါချက်မှာနှစ်ချက်ပြောပြီးပြီးသုံးချက်ဆက်ပြီးတော့ပြောအောင်မေးအဲ့လိုဆုံးဖြတ်ပြရနဲ့ရှေ့ရအောင်မြင်သွားတဲ့သူတွေဘယ်လိုလုပ်သွားကြတယ်လဲဆိုတာကိုရတတ်သမျှစာတွေ့လက်တွေ့တဆင်စကားကနေစပြီးစူးစမ်းမှတ်သားထားရမေးအဲ့ဒီချက်ကိုတော့အတူပြောရမေးဆိုရင်စီလို့သတ်မှတ်ထားရမေးဒီလိုစူးစမ်းပြီးတဲ့အခါမှာကို့မရောအဲ့လိုလုံနိုင်တဲ့စွမ်းရည်ရှိရလားလို့သုံးသပ်ရမယ်။အတူကောင်ပြောရရင်ဤလိုတတ်မှတ်ရမယ်။နောက်ဆုံးတစ်ချက်ကကို့မအဲ့ဒီစွမ်းရည်ရှိရဆိုရင်နောက်မဆုံးနေတော့ဘသူဝဟန်တာဟန်တာရှေ့ဥတာတိုးပြီးတော့စူးစမ်းသွားပြီးတော့အင်္ဂလိပ်လိုတော့အတူကောင် S လို့မှတ်မှာပေါ့။အဲ့တော့ဒီအုပ်မြင့်ငါးချက်ကိုအတူအဖြစ် TOCES အဲ့လိုနှလုံးသားထဲမှာစွဲထည့်သွားမှတ်ထားလိုက်ပြီးတော့ဒါရုဗျာအခုလိုကြားနာရတဲ့အတွက်ဥပစင်မှလည်းအကျိုးရှိပါတယ်။ဒီလိုလေးလေးနက်နက်ကြီးမိန်တော်မူလိုက်လေတော့တယ်။အာမတင်တဲ့ဓွားရုဆောက်တဲ့ဖုန်ကြီးเจ้าမှာအပေးတက်သွားပြီဖြစ်ပြီးတယ်။ဒါကြောင့်ရေစမ်းချကဥပစင်လေးကိုအပေးပိုင်လှူဒန်းလိုက်တယ်။တယုတ်ကြီးဖောက်ကလည်းခေါဆွဲဆိုင်ကိုအပေးရောက်ပြီးတော့ဖုန်ကြီးเจ้าမှာလာပြီးတော့နေတယ်။အာမတင်ရဲ့ဆက်လီတွေကလည်းအာမတင်1အာမတင်2အာမတင်3စသဖြင့်အာမတင်9ထိတိုးဝါကမြိတ်နဲ့ရန်ကုန်ပြည်ဆွဲနေကြတယ်။ဒီအချိန်မှာငပြားတို့ရဲ့ဓမြခိုင်းနဲ့ရှင်နိုင်လောက်တဲ့ဓမြခိုင်းကြီးတခုပေါ်ပေါက်လာပြန်နေ။အဲ့ဒီဓမြခိုင်းကောင်းဆောင်မှာဖိုကလာဆိုတဲ့သူဖိုကလာကတခြားသူမဟုတ်ဘူး။အောင်မတင်တဲ့လက်ဝိဘိုလ်လူပွဲမှာရှောင်းသွားတဲ့လက်ဝိဓမဟောင်းဖိုကလာဟာသူ့ရဲ့ဆရာဘုံနေရဲ့နှစ်ဖူးကိုငပြားက၆လုံးပြုတ်နဲ့ပြစ်ခဲ့တာကိုအခဲမကြေဖြစ်နေတာ။ဒါကြောင့်ငပြားရဲ့နှစ်ဖူးကိုဖြစ်စေအောင်မတင်ရဲ့နှစ်ဖူးကိုဖြစ်စေ၆လုံးပြုတ်နဲ့၆ချက်ပြစ်မယ်လို့ကြေညာထားတဲ့သူအောင်မတင်ရလည်းငွေကြေးအဖြစ်နဲ့အတော့ကိုချမ်းသာနေပြီ။ဆက်လေတွေမှာဝင်ငွေငွေတိုးချထားတဲ့ဝင်ငွေတွေမှာဝင်ငွေတရက်ညိုကုံမှာဝင်ငွေတွေရလေအောင်မတွေထံကိုတတော်တော်ဝင်နေပြီးဦးစင်းလေးမှာလည်းတရားကိုဇွဲနဲ့ကျင့်နေတဲ့အတွက်ပေါင်ချိန်တွေကျလာတဲ့အတွက်အောင်မတွေကဆရာဝန်ပေးကစေကူပေးရလေတော့တယ်တယုံစီအဖောက်ကဦးစင်းလေးကြောင့်မှချက်ရေးပြုတ်ရေးတင်းစီရေးတာဝန်ကိုတာဝန်ယူထားရတော့အောင်မတွေနဲ့ဓွားတို့ဟာဦးစင်းလေးရဲ့အကြောင်းကိုနေတိုင်းရောက်ကြတယ်ဦးစင်းလေးတရားဖြုတ်ချိန်နဲ့ကြုံပြီးဆိုရင်တော့ဦးစင်းလေးနဲ့စကားပြောကြတယ်မကြုံရင်တော့တယုတ်ကြီးဖောင်းတဲ့စကားပြောကြတယ်။အောင်မတင်ရေငါကူပြောမဲ့စကားဟာအရေးတော့မကြီးပါဘူးကွာ။ဒါပေမဲ့လည်းပြောတတ်တယ်ထင်လို့ပြောတာနော်။တို့လူတွေကအတုံးနဲ့ဖြုံကိုခွဲခြားပြီးတော့မသိဘူး။နမူနာလေးတစ်ခုပြောမယ်။ဒီကျောင်းမှာစားတော့ပြီးရင်လက်စေးဖို့စက်ပြကွက်လေးတစ်ခွန်းနဲ့စက်ပြရုံးလေးတစ်ဒုံကိုငါမြဲထည့်ပေးထားတယ်။ဒ
ဒါပေမဲ့စပြာတော်ကိုရေမစဲမဲထည့်လိုက်တော့စပြာတော်ကရေနုပြီးတော့ပျော်သွားတာပေါ့ကွာပျော်သွားတော့တုံးလုံးဖြစ်ပြန်မှုအသက်ထရပြန်ရောငါတို့တကယ်တုံးနေရတာစပြာတော်ရဲ့တုံးမှုတော်ပေါ်မှာတုံးနေရတာကွာဇနဲ့နဲ့ပေါ့ကရေနုပြီးတော့ပျက်စီးသွားတာတကယ်လို့စပြာတော်ကိုတုံးချက်ပေးပြီးတော့ဝယ်တုံးရတယ်ဆိုရင်တကြဖိုးပဲတုံးပါလေနှစ်ကြဖိုးလည်းကဖြစ်နေတယ်အဲ့ဒါကြောင့်ဒီကြောင့်မှာငါစပြာက
င်းချဖို့အပြည့်တုံးရတာပေါ့ကွာဒါအသေးဖွဲလေးတွေကိုပြောပြရအောင်နော်မင်းရဲ့လုပ်ငန်းမှာလေဒါမျိုးလေးတွေရှိကောင်းရှိမေးအဲ့ဒါလေးတွေကိုရှာကြံရိုးပေါင်လေးတွေကိုပိတ်လိုက်ကွာလူဟာတုံးလို့မမွေးဘူးကွာဖြုံးလို့မွေးတာဟုတ်ပါအဖောက်ကြီးရာဂျလိုလေးလေးနဲ့အောင်မတင်ရထောက်ခံလိုက်လေတော့တယ်မင်းကိုပြောပြရအောင်မေးမိကနေရန်ကုန်ကိုပြင်းနေတဲ့ဆက်လေးတွေမှာအောင်မတင်တွေကြီးမဟုတ်ဘူးနော်အောင်မတင်ဆက်လေးဆိုရလဲပေါနေပြီမင်းကိုပခုံးချင်းရှင်မှုပေါ့ကွာကျွန်တော်လည်းကြားမိပါတယ်အဲ့ဒီအောင်မြတဲ့ဆက်လေးထောင်တဲ့သူတွေကတခြားသူတွေမဟုတ်ပါဘူးတစ်ချိန်ကကျွန်တော်နဲ့လှုပ်ဖို့ကိုင်းဘက်တွေပါပဲတခုတည်းထားရမယ်နော်ပစ္စည်းတင်တဲ့အခါမှာဥပဒေကခွင့်ပြုတဲ့ပစ္စည်းတွေမတင်မိဖို့အရေးကြီးတယ်မိဟာတိလို့ပဲကိုင်းကိုင်းမတိလို့ပဲကိုင်းကိုင်းပူတယ်နော်ဥပဒေဟာလည်းအဲ့လိုပဲကွာတိလို့ပဲကျွလွန်ကျွလွန်မတိလို့ပဲကျွလွန်ကျွလွန်အပြည့်အံကြာရောက်နိုင်တယ်အပြည့်အံကြာပြီဆိုရင်တော့ကိုယ့်ရည်ရွယ်ချက်တွေပြတ်ပြီပေါ့ကွာအဲ့ဒါတော့ကောင်းကောင်းတည်ထားရမယ်ဟိစိတ်ချပါအဖောက်ကြီးအဲ့လိုမဖြစ်ရအောင်စိတ်ချတဲ့သူတွေနဲ့ပဲပစ္စည်းတင်တဲ့သူတွေကိုစီမံထားပါတယ်ခက်တာကအဲ့ဒါမဟုတ်ဘူးဗျဖိုးကလာတို့အဖွဲ့ရဂျားအဖြတ်ပြီးတော့ကျွန်တော်ဆက်လီတွေကိုဓမြတိုက်တယ်ဂျားလွယ်ပါတယ်ကွာစနေတကြထောင်ပြီးဖမ်းလိုက်ရင်ဖိုးကလာမပြောနဲ့ဖိုးတကြတော့မိနိုင်ပါတယ်အဲ့လိုဆိုရင်လည်းလှုပ်ပေးစမ်းပါအောင်အဖောက်ကြီးရဲ့အဲ့ဒီချိန်မှာပဲလွန်စွာနာမည်ကြီးလာတဲ့ဓမြကြီးငပြားကိုတတ်ဆိုင်ရာကဖမ်းဆီးရမိတော့ခြင်းဖြစ်တယ်ငါပြားကိုရုံးတော်မှာအမိတ်မချသေးပဲထောင်ထဲမှာပင်ထည့်၍ထားလိုက်တယ်။ဒီလိုထည့်ထားပြီးရင်နောက်ငါပြားကျွလွန်ခဲ့တဲ့ပြင်မှုတွေကိုတက်ဆိုင်ရာကစူးစောင်းဆိုင်ရင်ပြုလုပ်နေတာ။ဒီနေ့မှာအောင်မတင်ဒွားနဲ့တရုတ်ကြီးအဖောက်တို့ဟာတပြေပင်အရေးအောက်မှာစကားပြောနေကြတယ်။ဒီချိန်မှာမျက်နှာမှာပတိုင်းမွေးနှက်ခမ်းမွေးတွေရှိအုတ်ထုပ်ကိုခန့်အုပ်ဆောင်ထားတဲ့ညင်တိုးတိုးမုံကုတ်ကုတ်လူတယောက်ရောက်လာတယ်။အဲဒီသူကအဖောက်ကြီးကိုအဖောက်ကြီးကြောက်ရောက်လာပြီလေဗျာ။ရလာရုံနဲ့မပီးသေးဘူးကုတ်လူအလုံးလောက်အောင်ပါဒလိုဆိုကတခြားနေရာမှာခေါ်သွားပြီးရှေးလျားစွာစကားပြောနေတယ်ညင်တိုးတိုးနဲ့လူလေခေါင်းတငိမ့်ငိမ့်နဲ့နားထောင်နေတာဒီနောက်မှာတရုတ်ဖောက်ကြီးကမောင်မကန်ကန်းကြီးမှာဓာတ်ပုံရိုက်တဲ့ဓာတ်ပုံဆရာတို့ကိုခေါ်လာပြီးအဲ့ဒီညင်တိုးတိုးလူကိုရှေးတဲတဲရနေဓာတ်ပုံတပုံဘေးတဲတဲရနေဓာတ်ပုံတပုံရိုက်စီတယ်ဒီနောက်အဲ့ဒီညင်တိုးတိုးလူကိုကျောင်းမှာပဲခေါ်ထားလိုက်ပြီးတော့သူအပဲဒဝေမျိုးကိုတက်လေတယ်ငါရက်ခက်ကြတဲ့အခါမှာဒဝယ်မျိုးကနေပြန်လာတယ်သူနဲ့တူရဲရာရှိကြီးနှစ်ဦးနဲ့စာရွက်လိုက်ကြီးတွေလည်းပါလာတော့တရုတ်ဖောက်ကြီးကစာရွက်လိုက်ထဲမှာစာရွက်တရက်ကိုထုတ်ပြီးတော့အောင်မတင်ကိုပေးလိုက်တယ်အောင်မတင်ကလည်းအဲ့ဒီစာရွက်ကိုဖတ်ကြည့်ရာကျောင်းမရောက်နေတဲ့ညင်တိုးတိုးလူရဲ့ဓာတ်ပုံနဲ့စွတ်ရောင်ဝေးတထောင်ဆိုတဲ့စာရန်ကိုဖတ်မိတယ်အဲ့ဒီဓာတ်ပုံရဲ့အောင်မလည်းလူရမ်းမှုဓမြမှုမရိမှုလူသားမှုမိရှုံမှုတွေကိုကျွလွန်ခဲ့တဲ့လူဆိုးကြီးငှက်ကြွန်းကိုတက်ဆိုင်ရမှာအလိုရှိနေကြောင်းအတိအကျတရင်ပေးနိုင်သူကိုဖြစ်စေလက်ရဖမ်းဆီးနိုင်သူကိုဖြစ်စေစွရောင်ဝေတထောင်ချိမြှင့်မှာဖြစ်ကြောင်းဖော်ပြထားတယ်။ဒီနောက်ယေရီဟာအဲရီကြောင်ရီကိုတင်းသားရဲ့ကင်ဝရတခြားမှာလိုက်ပြီးတော့ကတ်ကြလိုက်တော့တယ်။အရီနီယာစားပြီးငှက်ကြွန်းလေးဖုန်ကြီးကျောင်းကနေပျောက်သွားတယ်။ဒီဖြစ်ပျက်တွေဖြစ်ပွားပြီးရနောက်ဓွားမကိုဝင်ရှိလာပြီ။ဒီနောက်ဖြူဖွေးတန့်စင်တဲ့တားလေးတယောက်ဖွားမြင်နေဓွားဟာတိတ်ဆောင်းသွားတဲ့ပထမတားလေးအတွက်တရက်ညိုလို့အမြည်ပေးလိုက်တယ်။တို့ရမှာအောင်မတင်ကကျိုးစင်ကိုတက်လို့စဲစဲဖြစ်နေတဲ့ငပြားကိုရွမ်းဆွတ်တော်အားဖြင့်ပြားပအောင်မရမဲလို့ဆိုရဲဒါကြောင့်နှစ်ယောက်ပေါင်းလိုက်တဲ့အခါမှာပြားညို့ဟူ၍ဖြစ်သွားလိမ့်တော့တယ်ပြားညို့လေးကိုအောင်မတင်ရောဓွားပါလွန်စွာချက်ကြတာပြားညို့လေးမှလည်းလွန်စွာတွက်လိုက်တဲ့ကလေးဖြစ်ပြီးတယ်ဒီနေ့မှာပြားသားเจ้าရွာအတွင်းကိုတနက်ကင်လူဆိုရိမြင်းကုတ်စင်းနဲ့ဒရမတ်ကျန်းဝင်ရောက်လာကြတာတွေ့သမျှလူတွေကိုလှမ်းပြီးတော့ပြက်ခတ်တယ်အိမ်တွေပေါ်ကိုမိတောက်တွေပြစ်တင်ကမေးရှို့တယ်ဓမြခေါင်းဆောင်ကဘုံနီရဲ့တပည့်ဖိုကလာဖိုကလာကအောင်မတင်ရဲ့တိုက်ပေါ်ကိုခြောက်လုံးပြူတနက်ကင်ပြေးတက်သွားတာအဲ့ဒီအချိန်ကအောင်မတင်ဟာဆက်လီနဲ့လိုက်သွားတဲ့အတွက်ရွာမှာမရှိပါစေအောင်မတင်ကိုမတွေ့တဲ့အခါမှာဖိုကလာကဓွားရဲ့နဖူးကိုခြောက်လုံးပြူနဲ့ချိန်ရွေးပြီးဆရာဘုံနီတွန်းလို့ဆိုကဒိုင်းကနေပြစ်ချလိုက်လီတော့တယ်ဓွားလည်းအသက်ပျောက်ရှာလီတော့တယ်အောင်မတင်ပြန်လာတဲ့အခါမှာဖြေမစိနိုင်အောင်ငိုကြွေးလီတော့တယ်ဓွားရဲ့အုပ်ကိုလေးကိုခြံနီးရေကန်နားမှာပဲပြုတ်လောက်ထားတာနေစမယ်ကြာပြူပန်းလေးတွေတင်အောင်မတင်ကငိုကြွေးနေတဲ့တည်းဒီနောက်အောင်မတင်ဟာဓမြရံကိုကာခွေရံအတွက်ဆိုပြီးလိုင်စင်နဲ့ခြောက်လုံးပြူတနက်ကိုကင်ဆောင်ခွင့်ရရန်ရှောက်ထားလိုက်ရာကင်ဆောင်ခွင့်ရခဲ့တယ်
အာမတင်တယောက်နေဆင်နေတိုင်းအဲရစ်ချာလုံးပြူနဲ့လက်ဖြောက်စီရန်လေးချက်နေဒွါနဖူးကိုပြစ်သွားတဲ့ဖိုကလာရဲ့နဖူးငါကိုယ်တိုင်ဒီတနတ်နဲ့ပြစ်မယ်ဒီလိုလဲချိန်ဝါနေလေတယ်ဦးစင်းလေးဟာအဲရစ်ချာကိုကြားသိတဲ့အခါမှာလွန်စွာစိတ်မကောင်းဖြစ်သွားတာဒါကြောင့်အာမတင်ကိုတနတ်နဲ့တကွအချောင်းကူလာရဲ့မှားလိုက်တယ်အာမတင်ကလည်းအချောင်းကိုသွားတယ်အောင်မတင်ရောက်တဲ့အခါမှာဦးစင်းလေးကတနက်ကုတ်ထုတ်ပြီးတော့ကြည့်တယ်။အောင်မတင်ဒီတနက်နဲ့ဓွားရဲ့နှစ်ဖူးကိုပြတဲ့ဖိုကလာရဲ့နှစ်ဖူးပြန်ပြီးတော့ပြစ်မလို့လား။အဲ့လိုဆိုရင်တော့ဇလန်ကဖယ်ပြီးတော့မှလေကွာ။တလဲစီရှောက်ပြီးတော့လက်စားချိန်နေကြတော့မှပေါ့ကွာ။တန်တရာတခြားလုံးဖယ်ပြီးတော့မှလေ။မျက်စိမမြင်တဲ့သူကမမြင်သလိုလုပ်မှပေါ့ကွာ။မြင်တဲ့သူကအသိဉာဏ်ရှိရှိရက်လိုက်မှပြီးမှနော်။လက်စားချိန်ရဲဆိုတာမုံမစုံမြင်မစုံတန်တရာထိပ်ပါသွားတတ်တယ်။မလုံနဲ့အောင်မတင်ဦးစင်းပြောတာအောင်နားထား။ဒလုံဆိုကဦးစင်းလေးဟာအောင်မတင်ရဲ့တနတ်ကိုယူမြစ်တာတုံးရုပ်ပေးလိုက်တော့တယ်။တရုံကြီးအဖောက်စီမံလိုက်တဲ့ဝရံပြည့်အတုငှက်ကျွမ်းမှာတော်ပုံကြီးအတွင်ဖန်တီးလှဲ့လေပုံအောင်ရင်နဲ့ဖိုကလာဖွဲနဲ့ဆက်သွဲတယ်။ဖိုကလာဖွဲမှဓမြရီရလေးငှက်ကျွမ်းကိုဝရံထုတ်ခံထားတဲ့ဓမြကြီးဖြစ်နေလွန်စွာမှအထင်ကြီးကြတာ။လက်လဲလက်ခံလို့ကြတယ်။ဒါကြောင့်ဖိုကလာနဲ့တိုင်ပင်လက်ခံလိုက်ကြတယ်။တနေ့မှာဖိုကလာတို့လူစုဟာတောင်းအုပ်တွေမှာရှိတဲ့ကြောက်ကူတွေမှာအောင်မတဲ့ဆက်လေး၃စီကိုတပြိုင်တည်းထဲဓညာတိုင်ရဲ့စီမံနေအောင်မြင်ခဲ့ပြီးဆိုရင်တော့အဲ့ဒီပုံအောင်နေတဲ့ကြောက်ကူတွေကိုပြန်လဲဆူယုံပြီးအရက်သေးစားတွေတောက်စားကပျော်ရွှင်ကြမယ်လို့စီမံထားတာတို့ရမှာဓညာတိုင်ရကိုငကြွန်းကိုမလိုက်စီပဲစက္ကန်းမှာဆောင်ရံတာစီစဉ်နေငကြွန်းရဲ့တောင်ဝင်မှာအရက်ထည့်တဲ့စင်အိုရီရဲ့အရက်အပြည့်ရှာဖွေထားရတဲ့စက်ကြီးတစ်ကောင်ကိုထော်ဘက်တော့မိခင်ထားရတာဖြစ်ပြီးတယ်ဖိုကလာလိုလူစုကအောင်မတဲ့ဆက်လီသုံးစီကိုအောင်မြင်စွာဓညာတိုက်နိုင်ခဲ့ကြပါရဲ့ဒီနောက်မိုးချုပ်တဲ့အခါမှာမီးတုပ်တွေနဲ့စက္ကန်းကိုပြန်လာကြပြီးတော့စက်သားခင်တွေကိုစားတော့တယ်အရက်တွေကိုတောက်ကြတယ်အမှန်စင်စင်အဖြစ်အဲ့ဒီအရက်တွေထဲမှာတရုတ်ကြီးအဖောင်းရဲ့စီမံချက်နဲ့အိတ်ဆဲတွေထည့်ထားပြီးသားဖြစ်ပြီးတယ်သူတို့စက္ကန်းချတဲ့နေရာမှာပြားသားချောင်းရွာနဲ့ညစွာမဝေးလာပြီးဖိုကလာပါဝင်ဓညာတွေကလည်းအရက်တွေတောက်ပြီးရနောက်အားလုံးလိုလိုအိပ်ပျော်သွားကြတာအဲ့ဒီအချိန်မှာတော်ပုံတမားတို့ငကြွန်းကမိတုံနှလက်ကိုကိုင်းကြောက်ကူအမြင်ပုံတက်ကင်ပုံဝင်နေတဲ့ရဲတွေနဲ့အရက်သားတွေကိုအချက်ပေးလိုက်လေတော့တယ်။ရဲတွေနဲ့အရက်သားတွေကလည်းဂူတွင်းကိုဝင်လက်နက်တွေကိုလွဲကူစွာတင်စီပြီးပြီးဆိုတာနဲ့ဓမြတွေကိုလည်းအလွယ်တကူလက်ပြန်ကျိုးတုပ်ပြီးတော့ဖမ်းဆီးနိုင်ခဲ့ကြလိမ့်ပြီ။ဒီနောက်အဲ့ဒီဓမြတွေကိုပြားသားချောင်းရွာကိုကျွဲနွားဆွဲတလို့ဆွဲလာကြတယ်။တရုတ်ကြီးအဖောက်ကဓမြဖိုကလာရဲ့သပင်ကိုဆွဲမျက်နှာကိုနောက်ကိုဆွဲလာလိုက်ပြီးတော့ဟေ့အောင်ပါနေဖိုကလာတင်ပါလေကွာအာမတင်ရလေခါမထိုးထားတဲ့ခြောက်လုံးပြုတ်ကိုထုံမောင်းငုံတင်ကဖိုကလာရဲ့နှစ်ဖူးကိုထိုးပြီးတော့ချိန်လိုက်တယ်ဒီချိန်မှာအာမတင်မလုံးနဲ့ဆိုရဲဦးစင်းလေးရဲ့အတန်ကိုကြားလိုက်တဲ့အတွက်မောင်းမဖြုတ်တော့ပါစေဒီနောက်တနတ်အတွင်းမှကြည်စံတွေကိုတွန်းချပြီးတော့ဒုထောက်ပြီးဦးစင်းလေးကိုတနတ်ကိုလှူလိုက်တယ်ဦးစင်းလေးကငါရောက်စောပြီလို့တာပေါ့ကွာနှုတ်မွင့်တော့တန်နီယာကရှိပြီကလေးဆိုကဒုထောက်ပြီးရှိခုံးနေတဲ့အာမတင်ရဲ့သပင်ကိုလက်နဲ့ပုတ်တန်လိုက်ပါတယ်အာမတင်လေးဓွားကိုတရိယာတွေအတွက်မျက်ရည်တွေတသွင်သွင်စိတ်ကြံရလေတော့တယ်ဒီဖြစ်ပျက်တွေဖြစ်ပျက်ပြီးရင်တော့ဖိုကလာလေးထောင်တွင်းကိုရောက်သွားတယ်ထောင်ထဲမှာရောက်နေနေတဲ့ငပြားနဲ့တဲ့တဲ့တူတွေငပြားဟာဖိုကလာကိုမြင်တာနဲ့မင်းကိုစောင့်နေတာဖိုကလာကြီးငါ့မှာနှစ်ဖို့တနတ်နဲ့ပြစ်တက်လိုက်တယ်ဟုတ်လားမိမတယောက်ကိုဒါလို့အနိုင်ကျင့်ရတလားကွာမင်းနဲ့ငါယောက်ျားချင်းတွေ့ကြပြီမင်းလည်းယောက်ျားငါလည်းယောက်ျားမင်းလည်းလက်ဝိတ္တမဓမ္မကောင်းဆောင်ငါလည်းလက်ဝိတ္တမဓမ္မကောင်းဆောင်တောင်အလျာချင်းလဲတူတယ်အတမွေးဝမ်းချောင်းချင်းလဲတူတယ်မိုက်တာချင်းလဲတူတယ်ကွာငပြရေပေးရရေပေးပါစီတော့ကွာရန်ညုံဖွဲ့ပါနဲ့မင်းရောက်ပါအောင်မတယ်ဆိုရင်ငါနှစ်ဖူးကိုခြောက်လုံးပြူနဲ့ချိန်ပြီးတော့မှဥပစလေးရမြေတားရခံလိုက်လို့မပြတ်တော့ပဲအသက်ချမ်းသာပေးလိုက်တယ်အဲ့လိုလှုပ်ဆက်မှာကွာလက်စားမချေချင်ပါနဲ့ငါလဲကျိုးရံကြမယ်ကောင်းပါဒီလိုပြောနေစင်ပါပဲငပြဟာညာဖြောင်းလက်သေးနဲ့ဖိုကလာရဲ့ရင်ဘတ်ကိုတအားကြုံပြီးထိုးလိုက်ရဖိုကလာဟာလေမြင်းကန်ခံလာရပြီတကယ်တော့နောက်ကိုလွှဲစင်ကလဲပြီးတော့တရီလက်သွားလိတော့တယ်။အမှန်စင်စင်အဖြစ်တော့နန်ယိုသုံးချောင်းကျိုးသွားခဲ့ပြီးငပြဟာသူ့ရဲ့လက်တီကိုနှဲရှုပ်ပြီးငါ့မှဓွားတွက်ဒလိုကျုံးသွားလိုက်လိတော့တယ်။ဦးစန်းလေးကအစင်တနာတီကိုအကြောင်းပြုပြီးတသနာပောင်ကိုတက်ပေးလိုက်ပါတယ်။အောင်မတင်မှမူဓွားကိုလွှဲစွတဲ့အတွက်နေစင်နေမြငိုကြွေးနေတာ။တားလေးပြညို့အတွက်တော့ကလေးငါထား၍ရလီဥပစင်းလေးရလေအောင်မတင်ကိုတနာတဲ့အတွက်ကြောင့်ကြောင်းကိုမကြမကြခေါ်တရားဟောလီတယ်။အောင်မတင်ကဥစင်းလေးကိုအကဲခတ်ကြည့်ရှုမိတယ်။ဥစင်းလေးကခရိုင်နဲ့မတူပို့ပြီးတော့တင်းငိမ်အေးချမ်းနေတာ။အောင်မတင်အနေနဲ့ဘလို့ဖြစ်ကလေးဆိုတာမပြောတတ်တော့လေဥစင်းလေးရဲ့နှလုံးသားမှာတရားဓမ္မကြေရောက်နေပြီဖြစ်ကြောင်းကိုတော့အတော်တန်အကဲခံမိတယ်။
အချိန်ကာလအတန်ကြာတဲ့ခါမှာအောင်မတင်လေအင်ဒရီယာလာပြီးဒီခါမှာဥပစင်လီယာအောင်မတင်မင်းရဲ့စိတ်ကလေးအနေထိုင်နေတဲ့ငါစောင့်နေတာကွာငါဒီမှာမနေတော့ဘူးတောထွက်တော့မေဥပစင်အဖောက်ကြီးနဲ့တူမင်းဒီမှာနေခဲ့ရမေဒီမှာအောင်မတင်မင်းဟာတင်မောကပ္တိန်ဖြစ်နေကမ္ဘာပတ်ပြီးပြီးပစိဖိတ်သမုဒ္ဒရာတို့အတ္တလန္တိတ်သမုဒ္ဒရာတို့လည်းအောင်နိုင်ပြီးပြီးတခါကမင်းရှောင်းခဲ့ရတဲ့ကပ္ပလီပင်လယ်အော်လည်းအောင်နိုင်ခဲ့ပြီးပြီးမင်းမအောင်နိုင်သေးတာကမင်းရဲ့နေရမနောသမုဒ္ဒရာတော့မအောင်နိုင်သေးဘူးအဲ့ဒါကိုအောင်နိုင်ဖို့တော့ဥပစင်လေးပြောတဲ့စကားတွေကိုနားထောင်လိုက်ဖို့ပါပဲစိတ်ချပါဥပစင်ကြီးအဖောက်ရကျောင်းရဲ့ရင်ထဲမှာဘလောင်ဆူးနေတဲ့မနောသမုဒ္ဒရာအောင်နိုင်ရမှာပေါ့ဗျာတခြားလူမှမဟုတ်ပဲအောင်မတယ်မေဟာဒီလိုပြောလိုက်ရင်ဥပစင်လေးရတာရုခေါ်လေးတယ်ဒီနောက်ဥစင်လေးကအောင်မတယ်ကိုရဟန်းပေါင်ကိုတော်သွင်းပေးလိုက်တယ်အောင်မတယ်ရဲ့ရဟန်းခံပွဲဟာလွန်စွာမှဆီကားတယ်ပြာသားကြောင့်ရွာမသားမကမောင်းမကန်တဝေးစရရီရမှာလာရောက်ကြတာတိန်စင်းလောင်းတဲ့ပရိသတ်ကြီးမှာဥစင်းလေးကျောင်းမှရှိတဲ့တိန်ကနေမောင်းမကန်ကန်စီထိရောက်လာတယ်။ရွာမလူကြီးတွေကလည်းကလေးအတွက်ဘာမှမပူရန်သူတို့လည်းဝိုင်းဝန်းဆောက်ရှောက်ကြမယ်လို့ပြောကြတယ်။ဓွားရဲ့ညီမအမွားကလည်းသူဟာဒီတသက်ယောက်ျားမယူတော့ပဲပြားညိုလေးကိုသာမိခင်ဓွားကိုစားဆောက်ရှောက်မှာဖြစ်ကြောင်းဖះရှိမှတစ္ဆာဆိုပြတယ်။အောင်မတဲ့ရဟန်းပြုတဲ့တကောင်လောင်းမှာဥစင်းကြီးအဖောက်ကဥစင်းအောင်မတဲ့ထထတို့ဥစင်းလေးမရှိတော့ဘူးဒီလိုအလန့်တကြားပြောလိုက်တယ်အောင်မတဲ့လည်းထပြီးတော့ဥစင်းလေးရဲ့အခင်းကိုဝင်စီရခေါင်းပေါ်မှာစာလုံးကြီးနဲ့စာကြောင်ရေးထားခဲ့တာကိုတွေ့ရတယ်အဲရီစာကတော့နှိတ်ခမဟူ၍ဖြစ်ပေလိတော့တယ်ဂျေးဖြစ်ပြက်တွေဖြစ်ပွားပြီးတော့ကာလာတန်ကြတဲ့ခါမှာပင်လယ်ပြင်မှာကြောင်မဖွဲကောင်းတဲ့လင်းနေချမ်းကြီးတိုင်လိတယ်အဲရီချိန်မှာမြင်းမျိုးမှထွက်ခွာလာတဲ့အောင်မတဲ့ဆက်လီရဲ့နောက်ကျောကိုညမငါးပေါ်ကျွန်းစုနဲ့တော့တဲတန်းကြီးကျွန်းစုကြမှာဖြတ်၍တိုက်လာတဲ့လင်းနေချမ်းဟာအဲရီဆက်လေလေးကိုမြောက်၍ပြင်လိုက်တကယ်တို့ဖြစ်နေတာမောင်မကန်ကန်းကြီးမရောက်ခင်မှာပဲအဲရီဆက်လီဟာခါကျိုးပြီးတော့တပိုင်းနဲ့မြုပ်သွားတယ်လူအများအများပါသွားတယ်ကျန်တဲ့အပိုင်းမှလူရီယာလေးလွတ်ဆင်ပြီးတော့ပင်လယ်တွင်းကိုကြာကုန်ကြတာအဲရီဆက်လီမှာအလုံးလုံးတဲ့အညာသားဆက်လီအလုံးသမားလေးတဦးဟာဆက်လီနေရန်ဘေးပြင်ချက်ပေါ်မှာမြောက်လက်သားကြတရေလက်ပြီးတော့ပင်လယ်လိုင်းလုံးတွေကြားထဲမှာမျောပါနေရတယ်အဲရီပြင်ချက်မှာဆက်လီရဲ့နာမည်အောင်မြတယ်လို့ရေးထားတဲ့စာရန်ပါနေတယ်။အဲရီပြင်ချက်မှာဂျိုးတချောင်းပါလီယာအဲရီဂျိုးဟာအဲရီတငယ်ရဲ့ညာလက်ကိုပတ်ချေထားတဲ့ကဲတို့ရှိတဲ့အတွက်အဲရီတငယ်ဟာလည်းလွတ်ဆင်ပြီးမကြနိုင်တော့ပါဘူး။နောက်ဆုံးမှာတော့အဲရီပြင်ချက်ဟာလေရဲ့အချိန်နဲ့တောင်ပြင်ပေါ်ကိုထိုး၍ဆင်းသွားလိတော့တယ်။တငယ်လေးမှမူတရေမရသေးပါဘူး။ဒီအချိန်မှာဥပစင်အောင်မတယ်စွန့်ခံကြွလာတဲ့ဂျုံတဲ့အတွက်အဲရီတငယ်လေးကိုတွားပြီးတော့တွေ့တယ်။တို့ရမှာမမနိုင်ရှာပါကြ။ဒါကြောင့်အနီးပါးမှာရှိတဲ့သူတွေကိုကဲတကားတို့ရေပြင်ချက်အတိုင်းသာကြောက်ကိုသာမခဲ့ကြပြီးတော့ဒလိုမိတ်တော်မူလိုက်တဲ့အတွက်အနီးမှာရှိတဲ့တကားရီယာလေးပြင်ချက်ကိုဝိုင်းပြီးတော့ထမ်းကြတယ်။ကြောက်ကိုရောက်တဲ့အခါမှာတငယ်လေးကိုကြောက်မကိုတင်ထားပြီးကြောက်မရည်မှုကိုပင်၍ပြားရည်။ကြောက်မရည်မှုလေးနှကြက်နဲ့စမ်းသပ်ပြီးရနာမှာတော့ထိုးတဲ့နဲ့ဆေးဝါးတွေကိုထုံနှံပေးလိုက်တယ်။ဘာမှမပူပါနဲ့ဖျား။အမြင့်ကကြပြီးတော့လန်ပြီးတော့မိသွားတာပါ။တကူလုံးမှာထိခိုက်ထားတဲ့ဒဏ်ရာဒဏ်ချက်လည်းမတွေ့ရပါဘူး။မကြခင်မှာတရိယာလာမှာပါမသိပါဘူး။ဒလိုကျမ်းမာရင်မူကပြောလေဥပစင်အောင်ပါတင်ကတာရုခေါ်လိုက်တယ်။ဒီနောက်တကာရီကတငယ်လေးကိုတည်လာခဲ့တဲ့ပြင်ချက်ကြီးကိုမြေတိနေရာမှာထားရမလဲဆိုတာရှောက်ထားကြလေဥပစင်အောင်ပါတင်ကကြောင်းဝင်ခြံစည်းရုံးမှာရိုက်ထားလိုက်ကြကွာ။ဒလိုမိတ်တော်မူတဲ့ဒါကြောင့်ရွာသားတွေလေအဲ့ဒီပြင်ချက်ကြီးကိုယူကြောင်းရဲ့ခြံစည်းရုံးမှာတွားပြီးတော့ရိုက်ထားကြတယ်။ဒီချိန်မှစပြီးတော့ဥပစင်အောင်မတင်ရဲ့ចောင်းဟာအောင်မတင်ចောင်းဆိုပြီးတော့အမည်တွင်နေလေတော့တယ်။ဥပစင်အောင်မတင်ဟာသတိမိတ်နေတဲ့တငယ်လေးကိုငုံ၍ကြည့်ပြီးလေ။ဒီကောင်လေးရလေအသားညွညွနဲ့ငါလိုပဲအညာသားလေးနဲ့တူပါရဲ့။ပြားသားចောင်းရွာမှာတော့ရေမျောကန်းတင်တယောက်တိုးလာပြန်ပြီ။သူ့ကိုလည်းအကောင်ကြီးတော့မွေးရမှာပဲ။အဲ့ရီနီကိုလည်းငါသိနေပြီပဲ။သူ့အတွက်လွယ်သွားပြီပေါ့။ရေမျောကန်းတင်အောင်မတင်ရဲ့ဒလုံနဲ့နဲ့ခြိုက်ခြိုက်ကြည့်မိတ်တော်မူလိုက်လေတော့တယ်။ဒီကနေ့ရဲ့ top story channel ကနေထောင်းလင်းတင်ဆက်ပေးခဲ့တာကတော့စာရေးသူမင်းတိန်ခရေးသားထားတဲ့ပြာသားကြောင့်ကရေမျောကန်းတင်အောင်မတဲ့ဆိုတဲ့စိတ်ဝင်စားဖွယ်အပိုင်းနဲ့ဇာတ်သိမ်းပိုင်းကိုထောင်းလင်းတင်ဆက်ပေးခဲ့တာပါ။နောက်တစ်ခါမှဆိုရင်လေပရိသတ်တွေကြားနေတဲ့စိတ်ဝင်စားစေမယ့်ဇာတ်လမ်းကြောင်းရာတွေကိုဆက်လက်ရွေးချယ်ထောင်းလင်းတင်ဆက်ပေးမှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုအားပေးချစ်ခင်ကြပါအောင်လို့ပြောကြရင်းနဲ့ဒီကနေ့စီစဉ်နဲ့နှုတ်ဆက်ပေးရစေ။ချစ်ခင်ပေးလို့ကျေးဇူးပါ။ပြန်လည်ဆုံတွေ့ကြမယ်နော်။